哦，后来姑物娘，业。那找我拉单，没业务呢。挖岗拉闸。哦，我搞不了，你那时候老就行了。我搞拉单没业务呢。OK，这都别人那个咋比好了的呀？算了，好了啊，就来那那三阿姨他打好了不？好个啦，是吗？哎，就来那三阿姨家，好好啦，那个是巴萨好了是吧？奥好比个啦，修要懂啊，好比修，怎么样？哦，好个，奥比修咋弄啊？你再带过来。哦，好个，好比修来啊，你比较好个啦，好着了，电脑里面的太好着了，老这也好慢慢拿，我头天的夜里面见。，OK，老就来。就来那啥啊？来看看啊，是吗？来那看看谁搞过的烂皮条呢？对对对。来听听我故意的皮条。就来我不说不中，不啊不，就来咱辣椒了，这是。辣椒是辣的，地方。好吧，俺没有啊，没有。刚才就拉着伢还在还没。你有多少？你要干嘛？谁干的？你有多少？你有多少？家里也干过了，那三年没有，那十多年没有，那三年那三啊，那十少年没有，那三年没有。一个没有啊，好吧。一个三年啊，什么三啊？好姐姐。好贵啊，出的钱好给人家的呀。咱们给你，喏。什么的？干你们给你。OK，哎，你干你们给你啊。龙骨表么细的表皮，喏。什么的？龙骨表么细的表皮啊，刚出来我就说，龙娃的孩子没给你这样的我们弟弟啊，喏。什么的？我就说了，没他没给你这个的哦，这都也得没给你家的亲娃，把给的他去吧。没啥买钱，咱们买起个啥的呢？老百姓的，现在了，为啥买钱多？咱们买钱没？咱们在家不着呢，都讲不多。你拿来看嘛了？咱们买钱还到买几十万了？再有几了呗？要抽他了，老毛东。咱们这期，咱们这个吧，咱们晚上。ธรรมะธรรมะตาธรรมะอาศิวะธรรมะวายมาธรรมะตรีธรรมะสมาธิเนี่ยวะเนาะใช่ไหมเอ็ดาต่อมาโจทย์เนาะนอกคิดไปเรามาไม่กี่ห่าคิดซ้ำหลังไม่ใช่ไหมใช่ไหมสีขาเดียหัวใจราคาไอ้ที่อยู่ยาวกว่าใช่ไหมสีขาเดียหัวใจราคาเดียสีขาสีดำใช่ไหมใช่ไหมแต่เราเดียจะจะรู้ในด่าต่อมาสีดำกว่าเนาะใช่ไหมแต่ทางเดียสระก็ดูว่าดูเจ็ดทาร์เรฮาวเจ็ดทาร์เรได้ตอนนี้ก็เขาเปล่าอะไรบ้างเนาะคุณเอาไปจับมาเวลาที่รู้อะไรที่เราอยากได้ทาร์จับมาจะเลี้ยดยาหรือรู้อะไรที่ปัตย์เงินรีบเน้นเรากลับบ้างเนาะจะเลี้ยดยาหรือเลี้ยดยาเนี่ยรู้ความละจะเลี้ยดยาเนี่ยจะทำยังไงโอ้แต่เล่นเดียร์เราโดนเราสกัดย้อนไปกูเด็ดนะถ้าทำเดียร์เราสกัดย้อนไปกูเด็ดดีเด็ดก็สายุดลูกเว้ยโยต้าเราบอกเนาะกูบัชันยุจ่าเราบอกเนาะเฮ้ยดูสิดูตามยอดกันนั่งทวานังการบอกทวานิสารบ้านังเฮ้ยดูสินะพี่เจ้าสุริยามีรู้บอกเนาะไอ้ยาทำเดียร์เราไอ้รู้เว้ยเด็กชายเด็กชายว่างานรู้มีสักพี่เด็กว่าจะดีดีไอ้เรื่องเจ้าเนาะไงเขาไม่เลี้ยวทำไปเราไม่เต็มดูเขาต้องมาคนเนาะดูไอ้มาดูเขาเลยเพราะว่าเขาเลยเนี่ยเป็นเราคนเนาะตอนเราว่าเด็กีมาปลาเนี่ยมาไอ้คนนั้นเราไปเนาะตอนที่ตอนดูยี่ดีเลยเทก็ลาบอ่ะเนาะไอ้อะไรที่เราต้องมันมีอะไรยันเล่นเดียร์สุดจะรู้เออเว้ยเชื่อยาบาบาร์เราตัวนี้ก็แต่เขาจะไม่เอาเขาตัวนี้เขาเปลี่ยนตัวอะไรตัวนั้นการยังไม่ได้อะไรเลยจ้ะแล้วลุงเลยยาบีเรคเราอยู่เด็กขนาดเราอู้มู
နေပြီးတော့သဘာဝတွေကိုထုတ်လာတယ်ဝဲထုတ်လာတယ်လို့ဆိုရတယ်ဒါတော့တရားအထုတ်တဲ့ရိတ်တာတွေကိုဝဲထုတ်လာတယ်အဲရိတ်တာတွေဝဲထုတ်လာတယ်ဆိုတာရန်ကုန်မှာမာဒီရိတ်တာဆိုပြီးတော့အဲစပြီးတော့ထုတ်ခွားတယ်မာဒီရိတ်တာဆိုတာမာဒီကျတော့ဒီဟိုတကယ်တော့မာဒီကျတော့ဒီကမာဒီဆိုတဲ့နာမည်ရှိပါဦးတာပေါ့နော်ဒီကရှင်ဘူအရမပေါ့နော်အော်တို့ရဲ့ရွာပဲဖြစ်တဲ့ဗာလဲသိခွန်သိခွန်အဲအဲ့မှာအဲ့လူရွာပါတော့ဘုရားတရားပြနေတယ်ဆိုတာရားပြတာတော့နည်းနည်းတော့အလေးထားချက်အဲ့သူကလည်းဒုတိယတော်အစ်ကာလတော့ဟာမော်လမြိုင်မှာနေဆိုတာရဲ့အားကြီးချတော့ပြင်မဲ့ဘူပေါ့နော်အဲ့ဒီမှာနေရင်းနဲ့အဲ့လိုပဲစာပြင်တာစာပြင်တင်ယူတာတွေလည်းပဲအဲ့မရှိကြတော့ဘူးနဲ့တွေ့ရတယ်အဲ့တော့မင်းကွန်းဆရာတော်ကြီးလို့ခါတာဒီခါတာမင်းကွန်းပါသူကတီတော်ကြောင်းတိုက်တယ်အဲ့အဲ့မှာသူကနေတော့တရားပြပေါ့နော်အဲ့တရားပြင်တာပေါ့လေပြတာအဲ့သူတရားပြတာနဲ့ဆက်လင်းပြီးတော့မင်းကွန်းကလူရနေပြီးကဲဒီထူကြတာလို့ကြားအဲ့လိုလုပ်တာကိုမကြိုက်ကြတာပေါ့နော်အဲ့နဲ့သူထွက်သွားတာပေါ့နော်မင်းကနေထွက်သွားပြီးတော့ဘယ်ကြီးရောက်တယ်လဲလို့ထင်တော့ရေနီကြီးရောက်တယ်ဟုတ်ရေနီကြီးကနေပြီးတော့ဆံယူလာပြီးတော့ရောက်တော့ပေါ့နော်ဟုတ်မကင်းမွန်ရဲ့ရွာတော့ပေါ့နော်အဲ့ဒီဘက်မှာသူတက်တာတက်မှာလည်းရှိတယ်အဲ့ဒီအရင်မှာတချင်းတချင်းနဲ့အောက်ပြေကိုရောက်သွားလိုက်တာပထမရောက်တာပေါ့နော်ပထမမှာတော့ဒီတုံးကြောင်းတိုင်းဆိုတော့ဟုတ်တယ်ရှိတယ်မထားနိုင်ပဲဘော်ရင်းကနာမည်အတိုင်းပဲမင်းကနာမည်အတိုင်းပဲဒီတုံးကြောင်းတိုင်းဆိုတော့ပြောတာပေါ့နော်အဲ့ဒီဒီတုံးကြောင်းမှာသွားပြီးတာကမာကြီးဖြစ်မဲ့ပုဂ္ဂိုလ်အနေနဲ့တော့တရားအထုတ်တယ်အဲ့မော်ရင်းကသူ့နဲ့အဖို့တချို့လည်းပါတယ်ပုံရှိတယ်အဲ့ဒါကြတာအဲ့ဒီပုဂ္ဂိုလ်ကအဲသူတို့တရားထုတ်တာကိုတော်တော်ကြီးကိုဒါပြန်ကြည့်နေဖြစ်လာကြတယ်ခါကြတော့သူရတော်ချင်းပြီးရောက်တဲ့ခါကျပြည်သာသူပြန်ပြီးသလားအဲ့ဒါကိုသူတရားပြတော့ဟုတ်ပါပြီ။ပါးကြီးကျတော့သူကတကယ်တော့တရားမဟုတ်တတ်တဲ့ပုဂ္ဂိုလ်ပဲ။ဘုံတရားတဲ့ပေါ့နော်။သူကရခါတဲ့သူ့တန်ကြီးတိုင်းပဲတန်စင်ကြီးအဲ့ဒီတိုင်းကြီးတယ်။ပေါင်းနေကြီး။ဆရာ။တော်ပြောတော့ပါပါးကြီးကျတော့ဆရာ။ဆရာ။အဲ့လိုပြောတော့သူစီစားပါဘလို့တရားမဟုတ်တော့လို့ဒီဟိုးတွေကိုပောက်ပြီးခေါင်းပေါင်းတွေပေါက်ပြီးတော့ဟုတ်တော့ဟောဘေးသက်လောက်တာပေါ့နော်ဘေးသက်ကိုမကြောက်ပေါ့နော်အဲ့လိုပြတော့လေ့ကျင့်ရတယ်ဆက်မျိုးတို့ကိုကြားဖို့ရတာနော်အဲ့တော့လေသူကတော့ဟောဟောထပ်ပါတယ်ဆိုပြောတော့နော်ဟောဟောထပ်တယ်ဆိုလဲအဲ့တော့ဒီဒီတင်ကြရတာတွေပါတင်ပြီးနေပါပြီ။ဒါနဲ့တင်တဲ့အခါကျတော့လည်းမပြောရဖြစ်လာတော့နော်။အဲ့နည်းကျုပ်ပြောကြော်တော့ပါလေ။အဲတကယ်တော့သူဟောတဲ့တရားကိုလူတွေစိတ်ဝိသားနိုင်ငံအနေထားရှိရပါလို့သူမေးတာလည်းမှန်လေပါ။အဲ့ဒီခုမတော်ရင်တိုက်ဖြစ်သွားပြန်တော့ကတော့တောင်းတတာလည်းနေတယ်။အဲ့ဒီတောင်းတတာတင်ကြရတာတင်တော့ตัวตะถอกขันธ์หมู่ตัวก็เลยไอ้ขันธ์หมู่ก็เลยปี้โซไอ้ขันธ์หมู่ก็ไปปี้โซว่าเออถ้าเป็นมาขันธ์หมู่ก็ไม่ช่วยได้ข้องกันนี่ถั่วได้อย่างโหมาเลยต้อยะไตเสร็จแล้วเนาะไอ้ไอ้ไตมันนี่เนี่ยปุ๊บนี่ว่าไอ้ปุ๊บเนี่ยจะรู้ชาวเนี่ยจะรู้ชาวเนี่ยตะเบ็ดขึ้นแต่ได้ยินอยู่ว่าคือเลยไอ้จอมเนี่ยป่ะเลยง่ายไม่ทันนี่กูထဲလို့တဲ့တော့ပြရပါတယ်သူကတော့ဒီနာတင်တဲ့ခါမှာအခမ်းအနားမျိုးပဲဒါပေမဲ့အဲ့ဒီကောင်ကတကြည့်ပါအောင်မလုပ်ခုနကပုံကြီးပဲလုပ်ခိုင်းတာဆိုတော့အဲ့တော့ဟုတ်ကြီးရပါတော့နော်အဲ့အဲ့ဒီခေါင်းကြီးကြောင်းတိုင်မှာကိစ္စလေးတစ်ခုရှိလို့ဘုရားဟောခွင့်မှာဟောတဲ့ဆိုဟောပြီးရဲ့ခက်ကုညီတော်ပါမေးကြတာမိကြီးတော့အဲ့လိုရဲ့တရားဟောရမှာဒါလူတွေသိကြတဲ့အနေအထားမျိုးကြည့်လာလို့ခရနေပြီးတော့ကြည့်ရလို့မထွားဘူးလို့ပြောရတယ်ကွာ။အာဒီသာ
တကယ်တော့လေကိုဟောတဲ့တရားကိုသူတွေပြီးကြတယ်လို့မထင်တာကိုထောက်ကြည့်ရခြင်းလူတွေပြီးအောင်ကိုယ်တရားပြောတတ်မှာမဟုတ်ဘူးလို့ဆိုတာတော့ပြောရရောက်တယ်လို့ပြောမှာပေါ့နော်တကယ်ကြတော့လည်းပဲလူတွေပြီးအောင်ပြောတယ်လို့ပြောအောင်လည်းပဲသူတို့ကလူနေချင်းกว่าတဲ့ဟာတွေလေသူတို့ပြောတာတွေကလည်းနော်အပေတာဖောင်းတာရှိဆိုပေးနာဘာမှလုပ်လို့မရဘူးဖောင်းနာဘာမှလည်းလုပ်လို့ရမှာမဟုတ်ဘူးဟုတ်လားဆိုတော့လူနေကသိပ္ပစ္စာသိပ္ပစ္စာတဲ့အခါကျလူတွေသိပ္ပစ္စာဟုတ်ရတာလည်းခဲနာပေါ့နော်အဲဒီလိုမျိုးလို့ပြန်ဖြည့်တယ်လို့တည့်ပြောကတည်းကကြားပြီးကြားဘူးလေပေါ့ဒါလည်းခင်ဗျားတို့ကြားဘူးလေရှိအောင်ဒါလည်းပြောလိုက်တာပါနော်အဲအဲ့ဒီမှာဒီပုဂ္ဂိုလ်ရှိရဲ့အဲတကယ်ကိုဟိုယူရည်လို့ပြောခဲ့နော်ရလို့လေမာကြီးခြားတော့ပုံသာတော့မြင်ပူမှာပါပဲအဲအဲ့မာကြီးခြားတော့ပုံကအားတယ်ပုံကြီးဆံနေလို့ပြောကြတယ်နော်ဟုတ်တယ်လက်ဖက်ကြီးနဲ့ကြည်ကြည်ကြီးနဲ့ဟုတ်တော့နော်အဲအဲ့လိုလေနိုင်ရကားကားကြီးနဲ့ပေါ့နော်တော့ဆိုအတန်းကိုရိုးတာတာပုံကြီးပေါ့ကြနော်အဲအဲ့လိုမျိုးဆိုတော့သူကသူ့ရဲ့ကြွားဖြစ်တယ်ဟုတ်တယ်ဟုတ်ပါပဲဆိတ်ခေါ်ပါပဲရပြနေတာပေါ့နော်အဲတရားနာတင်မယ်လို့ဆိုတဲ့ခါကျတော့ဟိုတည်းကတတိအသာဥပ္ပံပေါ့နော်သာဥပ္ပံဆိုတဲ့သူကဥလူလို့လည်းသူကအဲသူကတတိဥလူကအာနာရှင်အာနာရှိရဲ့သူပေါ့ဗျာအဲဒီလိုပေါင်းပြီးပြီးကြလားသူကသာသနာပြုကြမယ်နော်ဘာသာသနာပြုလဲဆိုတော့သင်္ခါရနာတင်ကြမယ်ပေါ့သင်္ခါရနာတင်မယ်လို့ဆိုတဲ့ခါကျတော့အဲ့ဒီတိုင်းတတ်တဲ့သူပြိတ္တသုံးဖို့အကဲကိုဒါနှုတ်ကိုထောင်တဲ့သူရှိနေခြင်းနဲ့ပေါ့သူတို့ဉာဏ်ဉာဏ်ရှိတာပေါ့နော်ရှိနေခြင်းနဲ့ဆိုပြီးတော့သူစင်တော်ပြိတ္တသုံးဖို့ပြန်ဆိုရတာမျိုးပဲကျင်းပါရအောင်သူတို့ကျင်းပါကြတာပေါ့နော်ဒါလွတ်လည်ခင်လွတ်လည်ရပြီးမှကျင်းပါတာရနော်အဲကျင်းပါတဲ့အခါကျတော့ဝင်ပြီးတော့ပြန်ပြန်နဲ့ပြီးကလေးရှိတယ်ဘသူမှတော့ပြိတ္တာသုံးပုံကိုပြီးရဲ့အဆင့်ကြီးရောက်သွားပြီမရှိသလားပဲဗျာနော်အဲတရုတ်နဲ့လည်းပြန်တော့လည်းပြန်နေရပါတယ်ဟုတ်နော်အဲနှစ်ပုံတော့အနည်းဆုံးပြီးတယ်ဟုတ်နော်အဲတစ်ပုံတော့ကတော့ကျန်ကြပါတယ်အဲ့ဒီမှာအဲ့ဒီသာဝုပင်ကနေပြီးတော့ရံခံထားတဲ့ပုံကြီးကမင်းကဦးစိတ်တာတာပြောတော့တယ်အဲသူဘုန်းကြီးကလေးကိုလည်းပဲဘုန်းကြီးလေးအဲ့လိုပဲပြိတ္တာပြန်ကမ်းမှာပေါ့အဲ့တော့ဝင်းကွန်တီဗီတကဖြစ်မဲ့ဦးစိတ်တရားပြောတာကသူကစကြတရားဓမ္မသိရတယ်ဟုတ်ပြီလေတမန်ပြီလို့ဆိုရတယ်ကြာတကယ်တော့သူလည်းသိစိတ်ဥသာတဲ့ပုံတော့မရှိပါဘူးစိတ်ဥသာတဲ့ပုံမရှိပဲသူတကလည်းပဲတိုက်တွန်းနေတာဆိုတဲ့ကြာသူလည်းပြန်ရပါတော့နော်အပြန်နဲ့ကြာသူကတော့တစ်ခါပြန်လိုက်ရင်အပြန်နဲ့အတိုင်းဆက်လက်အောင်တော့တာပဲအဲ့လိုဝင်ပြီးတကသုံးဖို့ဟိုဒီခါကြာတယ်အဲ့ပထမတဘောကတစ်နှစ်ဒုတိယဘောကနောက်တစ်နှစ်တတိယဘောဒုတိယဘောကတော့နှစ်နှစ်ခွဲပြားတယ်ဆိုတော့ဘာကဘာရှိဒုတိယဘာကတော့ဒုတိယနှစ်ပေါ်သာပြီးမှာပေါ့နောက်ဆုံးပြေးကြတယ်ဆက်တော့ပါဒီကနေ့ကျတော့နောက်ဆုံးထားပြီးကြတယ်ဒါတော့အဲအဲကြတော့ဒီကနေ့ကျတော့နောက်ဆုံးနေ့ဆိုဒီနှစ်ပြားတော့ပြန်တယ်ဆိုပြန်ပြီးနောက်အဲ့ဒုပြန်ထားတဲ့ဟာကိုအထိပ္ပယ်အရှင်လည်းဖြေရဖြေရပါတော့ဖြေတဲ့အခါမှာလည်းသူကတော့အကုန်လုံးအဲဒီနှစ်ပြန်ဒီနှစ်ဖြေဒီနှစ်အောင်အလေးနှစ်လောက်ရှိတဲ့အခါကျအကုန်လုံးပြိတ္တာသုံးပုံပြီးသွားတာပေါ့နော်အဲ့ပြိတ္တာသုံးပုံလုံးပြီးသွားတဲ့အခါကျတော့တော့သူက15ခုနှစ်လောက်ရောက်သွားပြီလို့ထင်တယ်အဲ့တော့မဟုတ်လည်းပဲကြည့်တဲ့နည်းနည်းလေးပေါ့နော်အဲ့လောက်ပဲဖြစ်ပါလိမ့်မယ်15ခုနှစ်လောက်နေမှာပြောတော့အဲ့မှာလည်းဒီလိုလိုမသွေးတိုက်ရောက်သွေးတိုက်ရတဲ့ခါကျတော့မသွေးတိုက်ကရှာတော့ရအဲ့ဒီခုံကြီးကိုပက်ဒီသိတာသိတာပက်လို့သွေးတိုက်ကခုံကြီးတွေကိုဟောပြောပေးခိုင်းတယ်ဒီတကတော့မဟုတ်ဘူးတက်မှကြပါပြန်ကြပါပြန်သွေးကြပါဆက်တိုက်တော့တာပေါ့နော်တကယ်လည်းဘုံကြီးတာပဲသူကတော့ဆက်တယ်ဟောသူဝဉ္ကြီးချုပ်ဦးသူကိုလည်းကကိုးခရကိုးရနော်အဲ့အဲ့လိုဒီတဲ့ချင်ပါဒီရိတ်တာကြီးလုပ်တယ်
ထောက်တွေသူ့ရဲ့ဘိုင်နက်ဖြစ်တဲ့66ကြာနေရာတွေပေါ့နော်အဲဘာကြီးဣဒ္ဓဆိုတာ66ကြာဒီရဲ့ကန္တပီဖြစ်ရနော်ရောက်ဘူးလားရောက်ဘူးရောက်ဘူးလားအဲဦးစိလည်းရောက်ဘူးလားရောက်ဘူးလားဟုတ်ပါသူလည်းနှခေါက်လို့ရောက်ဘူးလေလို့မှတ်တယ်နော်အဲ့လိုပဲ6နှစ်ပြည့်ရနေပြီလျှောက်သွားဥပိုက်တဲ့အခါတော့ရောက်သွားတာပေါ့နော်ဖိုင်ရင်တမယုံဆိုတော့တမယုံကြီးဖိုင်ရင်ဆိုတာကအဖန်ကအဲ့ဒါအဲ့ဒါသူ့နာမည်ရင်ကဆရာသူမင်းမရဲ့နာမည်အဲ့လိုပါလေအဲ့နှစ်ယောက်ဘောင်းရဲ့နာမည်ကိုဖိုင်ရင်လို့သူလိုလိုက်တာပေါ့နော်အဲ့ဒီတပါးရုံဒီမှာပြိတ္တာတော့ကိုစုံကိုပြန်ပွဲလောက်ကြတာပါဗျ။ဟိုရင်းနေမှာမဟုတ်ဘူး။အဲ့ကူထဲမှာမဟုတ်ဘူး။အဲ့တော့လိုက်ကွာလည်းမပြီးသေးဘူးနဲ့ဒီပါလေ။အဲ့အိမ်မှာပြန်ညာတာ။အိမ်မှာပြန်ပြီးမှအဲ့တို့ဒါသံဝယ်ကြီးပေါင်းများတာပေါ့နော်။တို့ကတော့အဲ့ဒီကြောင်းတိုက်ကြီးကိုအဲ့ဒီဒိဋ္ဌာကြီးကပြိတ္တာတွေလောက်ခဲ့တာ။ခုနကတော့တပရိယတိပေါ့နော်ဒီပရိယပြန်လာတယ်ဗာရီကတော့ပရိယတိပေါ့အဲပฏิပတ်တွေလောက်ထဲမှာဆိုတော့ပฏิပတ်ကိုဘယ်သူဥဆောင်ပြီးလုပ်မလဲဟုတ်လားဘယ်သူဥဆောင်ပြီးလုပ်မလဲလို့ဆိုလိုက်တာကြတော့ဝဏမှာရုပ်တို့ခေလမ်းမှတ်နေလမ်းခေါ်ပေါ့နော်အဲဆရာကိုရနေပြီးတော့ဉာဏ်ဘက်ကိုထပ်သွားလိုက်တယ်ကြာအဲဒီမှတ်နေလမ်းနေသွားလိုက်လို့ရှိရဲ့ဉာဏ်တဲ့ဆိုရတယ်ချင်းအဲ့ရှန်တဲ့ရွာကြီးရဲ့ယောက်ျောင်းတောက်ကျောင်းအဲ့တခုရှိတာပေါ့နော်အဲ့ဒီရှန်တဲ့ရွာရဲ့တောက်တောက်ကျောင်းမကျောင်းကပုံကြီးရလည်းပဲလွတ်လပ်ရပြီတဲ့ဆိုရင်တော့ထွက်သွားတယ်ကျောင်းတွေကိုပြစ်ထားရတယ်တော့တော့ထွက်သွားပြီးတော့ဒေဒီထွက်သွားမှကိုမကြည့်မှတော့ဒီအောက်သားပုံကြီးရလည်းပဲထွက်ထွက်သွားကြတဲ့ပုံကြီးတယ်ဗျအဲ့ဘာဖြစ်လို့ပြောရမှာလဲလို့ဆိုတာတရားတော်လည်းပဲအဲကြည့်ပြောရစရာနောက်ကတည်းကရှားတယ်ဖပြုတ်လေးကြောက်ကြတော့ပါဆိုရင်ဆရာတော်ပေါ့တော့အဲဘောရနာပါတယ်သံဗုဒ္ဓဆရာလေးသံဗုဒ္ဓဆရာဟမ်သံဗုဒ္ဓဘောရိတ္ထောင်းဘုရားသံဗုဒ္ဓအာအဲသံဗုဒ္ဓဘုရားဆိုတဲ့ဟောတဲတဲ့ဘုရားဘယ်မှာတလဲဒီနာနေရာဟုတ်ပါဘူးထောက်ပါပြမဟုတ်ဘူးသူကအဲအဲ့ဘုရားတော့ဘုရားတော့ပြလိုက်ကြတို့တော့ပြီးလိုက်သေးတယ်เนาะသူကတကယ်သူ့ရုပ်ပုံကြီးထုတ်ထားတယ်ကသူပတိရရတယ်လေအဲလက်ပြီးအိတ်နေတဲ့ပုံကြီးပါပဲသူ့ပုံကြီးထုတ်ထားတယ်ဆိုလက်အိတ်တဲ့စားတော့အိတ်ကလေးပေါ့နော်တကယ်ပုံကြီးအိတ်ရလို့ဖြစ်တယ်အဲမြင်မှညစ်လိုက်တာထားလိုက်တယ်အယုတ်ကြီးဘန်းကိုမကြည့်ဘူးပေါ့နော်အဲနောက်တကယ်ပုံကြီးထွက်လာတရားဟောရထွက်လာတယ်တရားဟာထတ်တူပဲဗျာဟုတ်ကြီးပုံရလဲနော်အတူအသားရလဲခရယ်ဖြူတာကရိုးရိုးဖြူတာဝါဆက်ဆက်ဖြူတာပေါ့ဘယ်နဲ့တစားဖြူတယ်သူဟာအဲ့လိုလိုဖြစ်တာအဲ့ဒီပုံကြီးဟာဒီနာလို့ပြောတယ်ဂျန်တဲတာဝေချာပေါ့နော်အဲ့ဂျန်တဲဆိုရယ်ရွာတော့ပြုတ်နေတယ်နည်းနည်းရင်းရတာဆိုဂျန်တဲသားတယောက်သာပုံမှုအောင်ရသမက်ဖို့ရအဲ့သူထောက်ကြတဲ့ကကျုပ်တဲ့လက်တခါနဲ့လို့နေရတာမျိုးဖြစ်လာတယ်ဒါလိုရင်းနေတာပေါ့နော်အဲ့ဒါသိရတာအဲ့ဒီတော့ရလေသူကရှန်တဲ့ရဲ့တောင်ချောင်းကထွက်တယ်သူဆီကနာဘုံဘောရဲ့တပတ်လုပ်တဲ့ဘောပေါ့နော်သူသိင်းတယ်နဲ့ဟုတ်နော်သူကအဲသူကတိတ်ပြီးတော့အဲ့လိုပဲဒါအဲရှန်တဲ့ရဲ့တောင်ချောင်းကထွက်တယ်ဆိုတော့သူ့ရဲ့အဲ့ဒီဦးသိင်းလည်းပါတီကတကြီးပေါင်းကြီးလို့ပြောတယ်အဲ့ဒီတကြီးကြီးကနေပြီးတော့အခါလဲသူ့သားနှစ်ယောက်ရှိတယ်အဲ့နှစ်ယောက်ရှိတဲ့ခါမှာဦးသိန်းလွင်တို့ရဲ့အဖေရဲ့အဲ့ဟောဦးသိန်းလွင်ရဲ့အကိုရဲ့ဦးသိန်းလွင်ရဲ့နှစ်ယောက်ပေါ့နော်အဲ့ဦးသိန်းလွင်ရဲ့အကိုကိုပြုပညာတင်ပေးရမယ်ကွာလို့ပြောတယ်။မင်းသားငယ်ရောမင်းကတော့သခင်ပညာပဲတင်ရမယ်ကွာဆိုတော့သူကဘုန်းကြီးရောက်တာဆိုတော့ဗျဦးသိန်းလွင်ကတော့သခင်ပညာအဲ့သခင်ပညာဦးကကျုပ်ပညာဆိုတဲ့အခါကျတော့တခါပဲအဲ့ကိဒိပညာရေးသင်ပေးတာပေါ့နော်။သူကတော့ဘွဲတွေပါရပြုပေးတော့သူလည်းပဲအဲတကယ်ကိုတော့ဒါကိဒိအလုံးလုံးတဲ့အဲ့မှာပဲသူကပါနေရတယ်သူဖြစ်သွားတာပေါ့ဗျာ။သူတိတ်တယ်လည်းနောက်တော့ဟာသူလည်းပဲမေချင်ဘူးပေါ့။အဲအဲ့လိုနဲ့ပူတာတဲ့အခါကျတော့သူလည်းပဲလေးရအနေစားပြောက်ပြန်ထားတော့ပေါ့နော်။ကျောင်းပြန်တော့သူလည်းပဲအဲ့လိုပဲ
ဖွဲ့တော့ရတဲ့အချင်းဒီရောက်ဖို့အဲပြောချင်တာကတော့အဲအဲ့ဒီအဲဆက်တဲ့အဲ့ဒီအဲခုနကဒီကတော့ဒီကိုအပြားတိုက်တဲ့လူကတည်းကရိုက်တယ်တော့ခေါင်းညက်သွေးတွေဖတ်ပါအဲသွေးတွေဖတ်သွားတဲ့ခါကျဟောဦးသိန်းလွင်တို့ရဲ့အဖေပေါ့နော်ဟိုတကြီးသားကြီးကတမန်ငါအဖေကိုငါအမေကိုရိုက်တဲ့ကောင်းပြီးတော့ငါလိုက်ဖမ်းမယ်ကတ်နောက်ပါနေဦးဇွန်လိုက်သွားတာတကယ်တရားရည်တော့ပါဦးဇွန်လိုက်သွားတာတရားမပေါ်လာတော့တလားရှိတော့လည်းမပေါ်လာဘူးတနည်းရှိတော့လည်းမပေါ်လာဘူးနည်းနည်းရှိတော့လည်းမပေါ်လာဘူးဟောအဲ့လိုဖြစ်သွားအဲ့လိုဖြစ်သွားတဲ့ခါကျ तू ကတရားဖြစ်နေတာကအဲ့ဘယ်မှာဖြစ်နေတာလို့ဆိုရင်တော့ဒီခုနလဲကူရဲ့မြောက်နန်းဒီဟာဦးတော်တို့ဘာလို့ဖြစ်မှာပေါ့ဒီနေရာတွေကတော့ဥက္ကဋ္ဌတွေဦးပြေဖြစ်တာတော့အဲ့လိုမျိုးဖြစ်နေတာတော့အဲတပြားပြင်းနေရတော့နောက်တော့ဗတ်တပြေးနဲ့သူလည်းပဲအဲပြန်ပြေးပြတ်သွားပြီးတော့သူ့ဖေးတော့သူပြန်ပြေးမကောက်ဝန်တော့ပါဘူးဒီကြီးတကြီးပေါ့နော်အဲဦးသိန်းလည်းတော့ဖေးရတော့အဲဒါဦးသိန်းလည်းတော့ပဲဒါသူတို့ကလူလုံးကြတာပေါ့နော်သူတို့ဗတ်ကြီးကဘာလို့ဆိုတော့ဦးသိန်းလည်းဟိုခြေထမ်းရောက်တဲ့ကက်ပင်တက်ကတို့နေရာရံပေါ်သွားပြီးတော့အဲပြန်ငန်းကြောင်းပါအဲ့ဒီတော့ဝယ်ဒီတော့အဲ့ဒီမှာရကန်းကျင်တယ်ပြီးမယ်ရကန်းကျင်၃ကျင်လောက်တယ်ပြီးမယ်အဲ့တော့အဲ့ဒီသူတွေကိုရကန်းကျက်ပြီးတော့နည်းနေပြီးတော့အဲ့ဒါကြီးကြီးကျက်ရင်းနဲ့အင်းတက်တူကြောက်တက်သူတို့ထိုက်တာနော်အဲ့အဲ့လိုနဲ့သူလည်းပဲတခါတည်းအဲလုံနေထုံပါပဲအဲသူတို့သိုးသေးလို့ကျင်တယ်သိုးသေးအချောင်ရမယ်လို့အယူလိုလူတယောက်ကလာပြောသွားဘယ်မှာလာခဲ့ဆိုတော့မှာဘယ်မှာလာမှာတော့ဆိုကြဘုဘောအိမ်ညွန့်ဩဘုဘောအိမ်ညွန့်တော့တွားလဲတွားရတာပေါ့နော်တွားတဲ့အခါကျတော့အဘုဘောကအဲ့လိုပါဒီမှာမရှိဘူးသူကဆီတကုတ်ဖျားကြီးပေါ့ကဖျားလူကြီးဒါနဲ့ဘုဘောကဒီကိုတွားဘုဘောဒီတွားတဲ့အခါဟုတ်ခုပါအဲ့လိုဆီဆိုးစီးလည်းမရောဘူးပေါ့နော်အဲ့လိုမရောဘူးလို့ဆိုဘုဘောကလည်းပဲအလိုက်ရနေတရားနေပြီးတော့ခါချောင်းကြည့်တာမြဲကြည့်တော့သူ့ကိုသူ့ရဲ့ကိုလဲရီဟာခေါ်တာပေါ့နော်ဒီကလေးအဲ့ခုနဆေးလိုက်ရုပ်ခဲ့တဲ့ကလေးတွေအဲဒီကလေးတွေကိုခါထလိုက်ရတဲ့ခေါ်ကြည့်ပါလေခေါ်ကြည့်တဲ့အခါကျတော့ဘုံဘောကလည်းတော့ပြန်ပြောတာပေါ့နော်ညာကျတော့အဲ့လိုခေါ်ကြည့်တယ်အေးအဲ့လိုဆိုရင်တော့ပြီးအောင်ကွာတော့ဘုံဘောကလည်းပဲအဒီကလေးတွေကိုသူတို့ဘာလုပ်တော့အကျဉ်းတော်ရေကန်းတောင်းရေကန်းရဲ့အဲ့လိုဆိုနာချန်နယ်ကိုရေကန်းစင်ယူပေးကွာနာချန်နယ်မင်းတို့ရေကန်းရဲ့နေစုလို့ခိုင်းတော့တာလေကြာအဲ့အဲ့လိုနဲ့သူတို့ဘုဘောချန်နယ်ကိုတခါလေရေကန်းရက်တော့တာပေါ့နော်အဲ့လိုပေါ့အဲ့အဲ့ဒီသူတို့ရဲ့ဆရာကတန်တေးရတောင်ကျောင်းတန်တေးရတောင်ကျောင်းဘုရားအဲ့ဒီရိတ်တာကိုတယ်တော့မယ်ဆိုတော့ပနေ့ရိုက်ပြရတာအဲ့ဒီတန်တေးရတောင်ကျောင်းဘုရားကြီးကအဲတခါအဲ့ဒီရိတ်တာပါအဲတရားပြတဲ့ဘုန်းကြီးလို့ခွေရကြတော့သူနဲ့အတူတော့ထွက်တဲ့ဘုန်းကြီးကဘယ်မှာရောက်နေတော့ဆိုတော့ဟိုယောက်တားရွာတရားပေါ့နော်အဲ့ဒီရေလေကျောင်းကလေးပါအဲတော့လေတေကနေကတော့ရှိပြပါတယ်ကျောင်းရောက်ပြီအပပလေရတော့ထောင်းတယ်အဲအဲ့ဒီမှာရောက်နေတာတဲ့အနေအဲ့ဒီဘုန်းကြီးကိုသွားပြဥကိတိကဥကိတိဘောရောဥဒ္ဓမာပေါ့ဥဒ္ဓမာရဲ့ညွှန်ချက်ရသွားပြီတော့အေးတရားလို့ကျင်တော့ပဲငါးကြီးလာပါဆိုတယ်ကြာတော့ငါတော့မင်းတို့စီကိုလိုက်ပြီတရားမပြနိုင်ဘူးလို့ပြောလိုက်တာလေဟုတ်အဲ့လိုပြောလိုက်တဲ့အခါကျတော့ဘလို့ဆိုရင်ဒီမှာတရားပြပဲရှားတာထက်လာပြီဆိုတော့အဲ့ဒါသာဥဒ္ဓရနေပြီးတော့တရားပြပဲရှားတဲ့အခါဥစိတ်တာညွှန်တာသူဘုန်းကြီးကိုဥစိတ်တာအဲတို့တို့အညာမှာတော့ရှိဖို့နေတယ်မှာဘုရားပြတော်နဲ့ခွန်ကြီးရှိတယ်ဗျာ။အင်း။ကဲအဲ့ခွန်ကြီးလာပြန်ဆိုတော့အဲ့နဲ့တွားနေပြီးတော့စကိုင်းမှာအဲဗရိမာတပိတော်ဆောင်မှာတဲပြီးတော့ဟုတ်တော့တော့အဲ့ဒီတော့သုံးသန်းပြီဘူး။အဲ့ဒီဘူး။တော့သုံးသန်းတော့ဟုတ်တာပဲဘုရားသာနဲ့အဲ့ခွန်ကြီးကိုပြန်တော့အဲ့မာဇီဘုန်းကြီးအဲ့ရန်ကုန်ရဲ့မာဇီရိတ်တာရောက်လာပါတော့။ရောက်လာတော့ကသူကမာဇီသာတော်ဖြစ်သွားတာလို့ပြောခါရတော့ဆက်ပါအဲ့တော့မာဇီသာတော်ဆိုရ
တို့စင်တော့တကယ်ရိုးတာလာကြီးဟုတ်ပါဘူးဟုတ်တော့အဲခုနကလိုအပ်နံပါတ်ကြီးလည်းကျန်နေကြီးနဲ့ရိုးတဲ့ပုံကြီးပါပဲခေါ်လိုက်ရင်လည်းတစ်ထောင်နဲ့ကြီးအဲလိုပေါ့နော်တို့လိုလည်းသူ့တရားကိုနိုင်ညတိနေတာဟုတ်ပါတယ်ဆက်ပါဆက်ပါကြည့်ရပေါ့နော်ဒါကြည့်ရလဲအင်းဒါကြီးပဲလို့ပဲလိုအပ်တည်ရတာပေါ့နော်သူကတော့တရားဟောတဲ့ပုံကိုယ်ကြီးဆိုလို့ရှိရင်ဘာလဲဟောကိုယ်နာဘူးတဲ့ပုံကိုယ်ကြီးတော့တညတော့သွားနာပါပဲဆိုပြီးတော့သွားသွားနာတယ်လေကြည့်နောက်တညတော့သွားနာခြင်းနဲ့တိတ်မပေါ့ဘူးအဲ့ဒါပဲဖြစ်ပါလေ။သူအဲ့လိုကတော့တရားနှစ်ပိုင်းသက္ကပညာသုတ်တံကိုညဟောညဟောတာဆိုတော့နှစ်ပိုင်းဆိုတော့ညရောက်တာပေါ့နော်။အခြားဘေဟာမတော့ဥလဒိန်လို့ဆိုလဲညမနာပါဘူး။ဥလဒိန်တို့ကိုပေါ့နော်။ဦးကြီးရဆိုလဲညမနာဘူး။အဲဦးရင်းတို့ဆိုလဲအဲ့တိုင်ပဲပေါ့ဗျာ။ဖြေးခါကဓမ္မတိကအကျော်ပေါ့တပြားရပုဂ္ဂိုလ်တွေပေါ့ဗျာ။အဲ့ဒီပုဂ္ဂိုလ်တွေတော့ကျုပ်ဆိုရင်လည်းညနာရရတယ်ဆိုမှရှိဘူးပေါ့နော်ညနာရဆိုမှရှိဘူးအဲ့လိုလေနာပါစားအဲ့ဆိုလိုတာကတော့အဲ့လိုစပါရှိကြတော့သူကသူကပြရရတာလို့ဆိုခုနပြောခဲ့တဲ့မိဘောအဲမိဘောစီတော်ကနေပြီးတော့တထုပ်စီတော်ဖြစ်မှန်ပါအဲ့တထုပ်စီတော်ကနေပြီးတော့သူကတရားရထားပြီးတော့ဒါကဘာမှကြီးဖြစ်တော့တာလို့သူပြောရမှာလားနော်မှန်ပါအဲ့အဲ့ဒီခါကျမှဒီအထုပ်တဲ့တရားတွေဖြစ်တာလားနော်အဲမာကြီးဆရာတော်ရဲ့တရားရာသိဥစားဆရာမကောင်းကုန်တာတော့ငါးပါးတိလပြောတဲ့အခါမှာဆိုလို့ရှိရင်အဲသူ့အတက်တက်လို့ရှိရင်အဲဘယ်လိုအကျိုးတွေရမှာလို့ဆိုတာဒီတော့သူ့ဥစားခိုးလို့ရှိရင်ဘယ်လိုအကျိုးတွေအပြည့်ဖြစ်တဲ့အကျိုးတွေရမှာပေါ့ဗျာအဲ့ဒါကိုပြောတာလေဆိုလို့ရှိရင်တကယ်နောက်မွားတွေကျွဲပြန်သူပြောတာပေါ့နော်ဟုတ်ပါဗျာဟုတ်သူတကယ်ကိုဘာမှကိုဒီသူနဲ့တက်တဲ့အသည့်မရှိဘူးလို့ပေါ့တော့မှန်ပါဗျာအခုတို့တို့တရားပြောကြတယ်ဆိုတာကြတော့လုံးဝအခုဒါမလုပ်သင့်ဘူးဆိုပြီးရှောင်းမဲ့ရပြန်ဘာကြောင့်ရှောင်းမဲ့လို့ဆိုတော့တကယ်ရှောင်းမဲ့ဟာကိုပေါ်လည်းအောင်ပြောတာပေါ့ဗျာမှန်ပါဗျာတကယ်လူလုပ်သင့်တယ်လို့ဆိုတဲ့ဟာကိုကြတော့ဘာကြောင့်လုပ်ရမှာလို့ဆိုတာမျိုးကိုတကယ်ကိုလက်တွေ့အကျိုးနဲ့ဆိုတော့ပြောတာပေါ့လားမှန်ပါဗျာအဲ့တော့ဒါတွေကတော့ကံမြေပေါ်သွားတယ်ပြောကြပါတော့เนาะရှင်းခါတော့ကံမပေါ်ဘူးဗျာเนาะရှင်းခါတော့ကံဆိုတာဟာဘဝတော့လုတ်ခဲ့တဲ့ဟာပဲဟုတ်เนาะတကယ်လို့ဒီထိုးလို့ဒီပေါက်ရင်ကံကောင်းလို့ပေါက်တာပဲအဲ့ဒီအိတ်ကြီးထိုးတခါမှမပေါက်ဘူးဆိုရင်ဒီနေ့ခါတည်းကတော့ကံကိုမတတ်ဘူးဆိုတော့ဟောကံမကောင်းလို့မပေါက်တာပဲလေဘယ်လိုပြောတာလဲဟာအခုလည်းဘာမှပတ်တယ်ဘူးမပေါက်တာနဲ့ပေါက်တာနဲ့ပေါ့เนาะအခုခက်ကလေးရောက်လာတဲ့ခါကြောင့်မှာပြည့်တင်ကြကြတာလေးတွေကိုပေါ်လင်းလာတာတွေ့ရတယ်ဗျာဘယ်လိုအပြည့်တင်ကြတော့လူတွေဘုံကဟုတ်ကလှုပ်ပြီးကြလာပြီးွားပါတာကုမာတို့ကိုခုအဘုံကြီးတွေတို့ဘသူတို့ဟောတာတော့သာပန်တခါလဲဟိုဟိုနွားကြောင်းပြီးတော့နေရရာနေပြီးတော့ဟောညာတော့အဲသူကနေပြီးတာထဲဝင်လိုက်လို့တော့သုံးမိကြအဘုံကြီးတွေဖြစ်ဘုံကြီးတွေဖြစ်ဟုတ်တော့ဘုရားကြီးတွေဖြစ်အဲ့ခါကျသူတို့ရတဲ့လာကဆိုတာဘာရှိရမှာမဟုတ်တာပဲเนาะမှန်ပါဗျာအဲ့ဒါပြီးမဲ့သူတို့လည်းပဲညီသားอยู่တော့ဗျာတတိကြတာချမ်းသာတဲ့ဒီပဋ္ဌာန်ကိုရောက်တော့တာဟုတ်လားမှန်ပါဒီပဋ္ဌာန်นี่ဘယ်ရတာလဲလို့မေးရင်သူတို့အဲ့ဒီပဋ္ဌာန်นี่ရဲ့လာရလမ်းဖြစ်တယ်ငါဘာလုပ်လို့ရခဲ့တာပေါ့ဘာလုပ်လို့ရခဲ့တာပေါ့ပြတ်ချင်ပြတ်ချင်မရှိတဲ့ငွေကိုငွေပဲလို့ခေါ်ရတယ်ပေါ့เนาะမှန်ပါဗျာဟိုဘာလို့ကိုပဲအဲကျုပ်ကနေပြီးတော့ဘိတ်ဆံမရှိရနေပြီးတော့ဘိတ်တွေကိုရောက်ခိုင်းတယ်ဘိတ်ရောက်ခိုင်းတဲ့အတွက်ဘိတ်တွေကိုရောင်းလိုက်လို့ရတယ်လို့ဆိုရှင်ဘိတ်ကမရောင်းရဘူးကိုယ်မတွေ့ရဘူးနဲ့ပြောထားတာပေါ့လားဗျာတမန်အဲကုန်တယ်လိုက်ပြီဆိုရင်အဲ့ဒီရလာတဲ့လူရတော့ညာတော့ညာတမန်အဲ့ဒါတွေကနေပဲတမန်တကယ်တော့အသုံးလောက်ဘူးလို့ပြောရမှာတော့တော့တမန်300နေပဲခုလေအဲ့တိုင်းပဲတကယ်တိုင်းကတော့အဲ့ဒီဘုံကျုပ်တွေတို့ဘာတွေတို့ဆိုတော့အဲဘုံကျုပ်ကြီးတွေတို့ဟုတ်နော်သူတို့တွေကလူကျန်းစာတွေပဲကိုဖြစ်ဟုတ်နော်အဲလူကျန်းစာတွေကြီးတွေဖြစ်နေလူကျန်းစာဖြစ်ဖို့အတွက်သူတို့မှာသူတို့လုံးတဲ့လုံးအားဘာမှပြကြမရှိဘူးပြကြမရှိဘူးလို့ဆိုတော့သူတို့ကျန်းစာနေတဲ့ဆက်သက်ချက်တွေဝင်မဲနေလို့သူပြောပါမှာပါဗျာမှန်ပါဗျာအဲ့ဒါကိုဘယ်လိုပြောဆိုရှေးကံကောင်းလို့သူချမ်းသာတာနဲ့သူကြီးတွေကပြောတယ်တဲ့မှန်ပါတကယ်လို့အဲ့ဒီလူတွေချမ်းသာအောင်အတွက်သာမန်ပြည်သူတွေကြာနေပြီးတော့
ဟိုလိုဖဲ့ယူတာလို့ဒီလိုဖဲ့ယူတာလို့လက်နေယူတာပေါ့ဗျာเนาะမှန်ပါဗျာအဲ့လိုယူလို့ဘုလို့တာမန်ပြည်သူတွေမွဲသွားတာကြတော့ဒါအတိတ်ဘဝကဒါဆိုလို့မွဲတာနဲ့ပြောတယ်အဲ့တော့တဲ့ပြုတ်ဗုဒ္ဓဘာသာကတဲ့ခုပြောလာတာပေါ့နော်ပြုတ်ဗုဒ္ဓဘာသာကတဲ့မတရားကြီးကိုအားပေးတဲ့ဘာသာဖြစ်ဟိုပြောတာလည်းကြာနော်မှန်ပါဗျာအဲ့တော့ဘောလွင်တာပေါ့ဗျာခိတလည်းအဲဓာကြီးကိုဒေတာကိုမြတ်တော်အတွက်အဲဖြေချလာတဲ့အခါကျတော့နော်မှန်ပါဗျာเออพี่รอเล่นแต่ขาပြောသေးတယ်ပြင်ပက်ကဘဝတပရိတ်တာပါတပါဝါတပါဝါအဲရိတ်တာဘုရားပါပြောလဲဆိုတော့ပြည့်ဘူးတဲ့အဲစေတွရနိုင်မကိုပြပါတယ်ဒါမတခါလဲဘုရားဘာသာထွန်းအားမှာပေါ့နော်အဲလိုဘုရားဘာသာထွန်းအားတာဒါကတကယ်လို့စေတွရကရှုံးသွားလို့ဒီဘုရားတည့်ဆိုရတာနိုင်သွားသမှာလားတဲ့သူတို့ကနေပြီးတကလည်းသူတို့ပညာရေးနဲ့သူတို့တိုးတက်သွားတဲ့အခါကျတော့ဟောတဲ့လူတွေအားတဲ့အဲဒီခါလေဘုရားဘာသာကိုလည်းအားမပေးတော့ဘူးတဲ့သူတို့ဟာသူတို့ပဲလောက်သွားကြပါတဲ့ဟုတ်ကဲ့နော်ဘယ်လိုဆိုရင်နဲ့ဒီဘုရားကြီးဒီနေ့ရောက်သွားတာကဖြစ်ဘုရားဘာသာကိုကြာဆုံးပြည့်ရဲ့ဆိုတဲ့အထိပ္ပာယ်ပေါ့ဗျာနော်ဟာလို့လူတွေတိုးတက်ပါတော့ကြောက်ကြရည်လို့ပြောသွားတာပါလားဟောတော့အဲလူတွေတိုးတက်တာဟာဘုရားဘာသာမတိုးတက်ဘူးလို့ဟောအထိပ္ပာယ်ရောက်သွားတယ်နော်အဲ့တော့တို့တော့ဘိုးကိုသိပေမရှိဘူးလို့ပြောကြတယ်နော်မှန်ပါဗျာအဲ့ဒါကြောင့်မို့လို့တို့တို့လူကလည်းအာနာနာဘုန်းကြီးရဲ့ကြောက်တဲ့ကြီးတဲ့အကုန်လုံးဖြစ်နေခဲ့တာလေတကားဘုန်းကြီးကိုနည်းနည်းကလေးမှကြော်ပြီးလွန်ပြီးတာလားသူပြောဆိုစကားတဲ့ပို့ပြီးမစင်စားဘူးမစင်စားဘူးတာဆိုတော့သူပြောတဲ့ဟာကိုကိုမကြိုက်ဘူးဆိုရင်လည်းအတိအကျအဲ့လိုမျိုးလေးပဲလုပ်လိုက်တာအတိဘူးဆိုတဲ့ဟာပြနေလောက်လိုက်တာဆိုတော့ပြုတ်တော့ဒေါ်လာငေါမမကြည့်ဘူးညာတော့အခုနောက်ပိုင်းရောက်တဲ့အခါကျတော့ဟောသူ့ကိုဒေါ်လာတက်လာပြီလို့ပြောကြတော့ပေါ့နော်ဟောအဲ့ဒီခါကျတော့မှခေတ္တပညာကြီးကလည်းထွန်းအားလာပြီပြီးတော့လည်းနိုင်ငံရေးစနစ်ကလည်းပဲကိုယ့်ကိုသူများကလူကြိုက်တယ်လို့မျိုးလို့အုပ်ချုပ်နေမှာဆိုတာခဲတကယ်တော့အဲ့လိုတွေအုပ်ချုပ်ခွင့်မပေးတဲ့ဘူးကိုယ်ကတော့ကိုယ်ကအုပ်ချုပ်ရတတ်တယ်နဲ့ဟောဒီလိုကလေးနဲ့ဟုတ်တယ်ပြီးသွားနေကြပြီဟုတ်လားညာအဲ့လိုမျိုးလို့ခေရောစနေရောအကုန်လုံးပြောင်းသွားတဲ့အခါကျတော့ဩသူတို့ဗုဒ္ဓဘာသာကပလက်လန်ကြာတော့ပဲဒီခါရောက်လာသေးဗျာနော်မှန်ပါဗျာတကယ်တော့ဒါဗုဒ္ဓဘာသာကြီးကြတာမဟုတ်ဘူးဗုဒ္ဓဘာသာအပေါ်မှာအဲလွဲမှားပြီးတကလားယူဆချက်တွေရှိလို့ဆိုတော့ကြာမယ်နေထားကြနော်မှန်ပါဗျာအဲ့တော့သူတို့ကအဲ့ဒါကိုသိပြီးဆိုတာဟာတကယ်ကြတော့ဒီလိုမျိုးလို့မဖြစ်ထိုက်ဘူးဘုရားဘာသာဟာအဲသူကပြောတယ်ဗျာအစသုံးမင်းကုန်းမှာသူတို့ကနေနေတဲ့ရှင်တော်ဟာအဲတိပိဋကဘုန်းကြီးရလည်းပဲတဖြည်းတဖြည်းလေးနဲ့အဲတိပိဋကတည်ထားတဲ့ဘုရားဟောဗျာအဲတိပိဋကတည်ထားတဲ့ရှင်းပြင်ထားတဲ့ဘုရားပါပဲဘုံပိတ်စီတော့ဗျာဘုံပိတ်စီတော့နော်အဲမိုးဘိတ်တွေဖြာဖို့ရတယ်ပဲဥနုတော့တော့အတုံးစီပေါ့ဥနုတို့ရဲ့အာနာနဲ့တခါလဲဝဲလို့တာဆိုတဲ့ခါကျတခါလဲအိုးကြွကြွအဲဒါလည်းဘုဘကပြောနေတာအကုန်လုံးလာကြတယ်တခါလဲဟိုရမော်တော်ရင်းနဲ့ပေါ့ဗျာတခါလဲသူ့ရဲ့ဟိုရနဲ့အတော်နေနေပေါ့နော်အဲ့လိုလာကြရရတယ်ပြီးတော့တပြေပြေဥနုဆိုရမိန်သွားပြတယ်နေတာဥနေဝင်ဆိုတာတက်လာတယ်နေတာအဲ့ဖြာဖို့ရတယ်ကြာသွားပြန်တော့အဲနောက်ပိုင်းရောက်တဲ့အခါကျတော့ဗာအဲဦးမေဝင်ကနေပြီးတော့ပြီးပြီးတကောင်လည်းကောက်လိုက်တာပေါ့နော်အဲကောက်ပြီးတော့နည်းနည်းတော့လေးဖြစ်တဲ့အခါကျပြန်ပြီးစည်းလာကြတယ်အကြောင်းပေါ့နော်လူတွေလည်းပဲဆင်းရဲမွဲတေးပြီးနေတဲ့အခါကျတော့သူတို့ရှိတဲ့ပိုက်ဆံလေးတွေကိုဘယ်တဲ့ရင်းနှီးလုပ်ပြီးတကလားရမ်းမယ်လည်းပဲရင်းကြမရှိဘူးမရှိတော့အလူပဲပေးကြတော့လားဗျာအဲ့ဒီပြီးပြီးကကြောက်ပါအလူကนี่ไดนหลอกฉิเลยสุดแล้วที่ได้อยู่ยောက်เลยจ้ะเนาะอ๋อไอ้นี่เฉิงหลอกยောက်ได้ฉิจ้ะป่ะอ๋อจิปิริกะเนี่ยวริงก็เลยไปแต่คราวนี้เวทาละกันน่ะบ่เนี่ยเนาะไอ้นี่เวทาละได้เฉิงมามาจิปิริกะเนี่ยไอ้โมเมนต์สีเนี่ยแล้วไปฉิละกันน่ะบ่เนาะเออจิปิริกะเสียเราก็เลยไปตู้เนี่ยจิปิริกะมิตรกันต้องส่งไปเปลี่ยนให้ล่ะก็เนี่ยไอ้สิทธิ์ชีไปบ่นี่ไอ้สิทธิ์ชีไปဖြစ်တယ်ด้วยแกดูย่าได้ปัจฉันนี่ตะเกเรดูဖြင့်อปั้นเปรบาบิ่บ่พี่แกต้องบ่ยาได้ด้วยเอ้าฤดูตูบ่ต้องกินเนาะบ่ป่ะ
ပိပိတိကအနိကာယအကြောင်းပဲသူထောက်ချင်တော့တယ်ဆိုတော့အဲ့ဒီမှာသွန်နေမတည်ပြီးတော့လုပ်လိုက်တော့ဘာလျက်တတိရတဲ့ကျေရော်လည်းသူ့ပုံပုံပြီးတော့တစ်ခါလာကြတာပေါ့ဗျာတော့အဲအဲ့လိုနဲ့ဒါပိပိတိကအကြောင်းကြီးအဲ့မှာထောက်တော့တာဗျာတော့ပိပိတိကတော့ဘုံကိုပြောင်းဖို့အာကုန်ပြန်တဲ့အကြောင်းပေါ့ဗျာတော့အဲအဲ့လိုထောက်တော့တာဗျာအဲအဲ့ဒီခါကြတဲ့အခါကျတော့အဲဒီပိပိတိကနိကာယနဲ့တစ်ခါပိုးကြည်လာတယ်ဟောဗျာခုနကကဒီရင်းမြပေါ့နော်အဲ့လိုဖြစ်လာတာဗျာနော်ဒီမောဘိတ်စေကြီးညာပေါ့နော်အဲ့သူလိုကတော့ရှင်တဖြည်းတဖြည်းနဲ့ကြောင်းလဲကလေးတွေကလည်းပဲဖြစ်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 လာတာလို့ပြောကြတယ်နော်အဲ့ပိဋကသုံးဘုံတော့ကိုပြန်တဲ့အာကြီးပဲစိတ်ရှည်ရမ်းပြန်လိုက်တဲ့ဘလောက်ကြည့်များတခါတည်းခေစားသွားတယ်လို့ဆိုကြအဲ့ဒီပိဋကကြောင်းကိုတစ်နေ့ခွန်ကပ်ဖို့ရံတော့ပဲဆံဘလောက်လူမလဲလူမဲ့ပဲဆံကိုအဲယူပြီးတကလားဗာနဲ့ထည့်ထားမယ်အဲ့ဒီတနေ့သွန်ကမဲ့ပိုက်ဆံကိုသုံးမကတည်ဘူးဗာနဲ့ထည့်ထားမယ်နောက်တနေ့ရှိတဲ့အချိန်ကြတော့ပါအဲ့ဒီဗာကအတိုးကိုထုတ်ပြီးတော့သွန်ကတာလုံးတယ်ဟောလို့ဆိုသူကတဲ့သူဗာနဲ့ထည့်ထားခဲ့တဲ့ပိုက်ဆံကဟောတနေ့ကတော့ရပါတော့အော်နော်အဲ့တော့အဲ့လိုမျိုးလိုဗာနဲ့ထည့်ထားတာဘလောက်ရှိတုံးလို့ဆိုရတယ်360ခဲနဲ့5ဦးရှိပါတယ်တမအဲ့ဒီနေ့တိုင်းနေ့တိုင်းအဲ့ဗာနဲ့နေပြီးတော့ဆုတ်ထုတ်ပြီးတော့အဲ့ဒီလိုရတယ်ဆိုပေကြလို့ပေါ့နော်အဲ့တော့အထိဒါလည်းတိုးတက်သွားတာလို့သူပြောကြတယ်နော်အဲ့ပိဋကတ်သုံးပုံသုံးပုံတော့အဲ့သင်္ကန်းကြောင်းကြီးပေါ့ဗျာအဲ့ဒီဟိုကြီးကလေးတွေကိုသူမွေးလိုက်တာလည်းပဲသူတော့ကတော့၄-၅ပါးတော့ဖြစ်လာပြီရှင်နော်ပိဋကတ်သုံးပုံသုံးပုံဆောင်တဲ့ပုဂ္ဂိုလ်တွေပေါ့နော်အဲပရိယတ်ကတစ်ခါပြန်ဖြစ်သားလာကြတော့လာကြနော်အဲဒီပရိယတ်ရဲ့ပฏิပတ်ရဲ့နဲ့သူတို့လောက်လာကြတာဟာဘာမှအလုံးဖြစ်ဘူးအဲဒီပေးရတာပဲရှိတယ်အဲဒီကနေပြန်ပြီးကြလာပေးတာလို့ဘာမှရှိဘူးရနော်လူလောကကြီးကိုလမ်းပြလာလို့ပုံပြနာရုပ်ခါရတော့ဘာမှရှိဘူးသူတို့ပြောကြတယ်နော်ရှင်ပါဘူးအဲလိုဖြစ်တဲ့အတွက်ကြတော့ဘယ်လိုဖြစ်လာတော့ဒိတော့ဒါဒီဘာမှမဟုတ်ဘူးလို့ဆိုတာလေအခုကြတော့လေပြစ်တလက်ခတ်ပြီးဝန်ဆောင်လာကြတယ်လို့ပြောပါပါဗျာနော်ဘာဖြစ်လို့လဲဆိုတော့ဒီကုသရေကြီးခေလောက်ရောက်လာတဲ့ခါကျတော့ဒီပါသာရေးရပါလိမ့်လေလို့ပြောတယ်ဝန်ဆောင်လာတာပေါ့နော်ဒါဘာဖြစ်လို့လဲဆိုတော့လူအတုံးမကြလို့နော်လူဒီပါသာသူတို့ရဲ့ဒီတိတ်ကြားချက်ပြသချက်တရားအတုံးကြတယ်လို့ဆိုရင်တော့ဘယ်ဒီလိုဖြစ်နေမှာမလဲပေါ့နော်အလူပါလို့အသုံးမကျတာလို့ဆိုရင်တော့ခုနကပရမတ်တွေဖြစ်တယ်အဘိဓမ္မာတွေပေါ့ဗျာအဘိဓမ္မာတွေကအသုံးမကျဘူးဗျာနော်အဲ့ဒီအဲမင်းကောမှာအဲ့ဒီခုနကပိဋကနိကာယအကြောင်းပေါ့ဗျာအဲ့ဒီအကြောင်းမှာဒီနေ့တော့ဘာအဋ္ဌညာပေါ့ပြီလည်းမသိပါဘူးသူတို့လည်းပြီးတော့ဝဲကြီးလောက်တာဗျာအဲဓမ္မဂတိကနဲ့ဘောဓိစိတ်တော်ရဆရာတော်35ပါးကိုပြီးတော့ဝဲဆိုတော့လောက်တာပေါ့အဲ့ဒီဘုရားဝဲကြီးလုံးမယ်လို့ဆောင်းနေသုံးရက်လောက်ကနေကျူတင်ပြီးတော့အဲကျုပ်လည်းသိရတာပေါ့ဗျာဟာဒီလိုဖြစ်တော့အဲ့ဒီဘဝကြီးကတော့ဘာဖြစ်နေနေတို့လည်းပူဇော်ထိုက်တာပဲပေါ့ကျုပ်ကတော့တဘောနဲ့ဆွမ်းကပြန်လာရင်လည်းဆွမ်းကနဲ့အိမ်မှာတွေ့တာပေါ့ဗျာဒါနဲ့အဲ့ဒါလေးကိုအဲ့လိုဖြစ်ပြောအဲပြောပြီးတော့တောင်းကြတဲ့စာရေးရတာပေါ့နော်အဲ့ဒီကိုစာတက်ဖို့ရအတွက်အဲစာရေးတဲ့အခါဘာရေးလဲဆိုတဲ့ကြတော့ဈေးဘဝနောက်ဘဝတွေယူနေတာဟာအဲ့ဒါဒိဋ္ဌိဖြစ်ပါတယ်။ဒါမဟုတ်သူမဟုတ်တွေယူနေတာဟာလည်းပဲမိတာမိစ္ဆာဒိဋ္ဌိဖြစ်ပါတယ်။အဲ့ဒါကြောင့်မလို့အဲ့ဒီဟာတွေဟာဗိဒ္ဓဒိဋ္ဌိမိတာမိစ္ဆာဒိဋ္ဌိတွေဖြစ်တဲ့ဟာဖြစ်တဲ့အတွက်အဲ့ဒီအမြင်နဲ့လမ်းညွန်သွားတဲ့ဟာတွေဟာမှားရည်ပဲဖြစ်ပါတယ်နဲ့ဒီလိုလည်းသမဏလေးသုံးမျက်နှာတော့ဖြစ်တယ်သင်ပြလိုက်တာပေါ့ဗျာ။ဒီမှာသက်သက်မှာတို့ကလည်းအရေးကြီးဦးဗျာ။အဲစကိုင်းကရွှေရင်သာဆရာတော်ကြီးကိုကတ်ခဲ့တာဝိဒါဆရာတော်ရက်နေပြီးတော့တာဝေပေးလိုက်ရတာပေါ့နော်ဘာမှအရေးမကြီးဘူးပြတော့အဲဆိုလိုတာကတော့ဖြင့်ကျုပ်တို့အဖြစ်မလုပ်ရမဲလို့မသိတရားနေပြီးတော့ကဲဒီလောက်ပြည်နေရှိအခွဲကြီးဒီနေရာမှာသူ့ဝိဒါတယ်လို့ဆိုတဲ့ကြဒီအခွဲကြီးရိတ်လို့သူ့ဝိဒါပြောတာရှားတယ်အဲ့ဒီလိုတော့ဖြင့်ဒါတော့ကတ်လိုက်တော့ပါပဲဆိုတော့ကတ်လိုက်တာပြတော့အဲကတ်လိုက်တဲ့အခါကျတော့လေသူတို့ကဘာမှလုပ်ဘူးပြတော့ဆိုလိုတာကတော့ကျုပ်တို့ကတော့အဲကိုကတဲတဲလေးပဲညာကိုဆိုတဲ့သူကပြောပါစေတော့သူပြားတဲ့တွေဘယ်သူမှမကြိုက်တဲ့တောက်ထိပ်ကြီးပေါ့ဟာသူကနေနေတာပဲညာတော့
အဲ့လူများတွေဘယ်သူမှမပြောနိုင်တဲ့နေရာပဲဗျာတောင်ကြီးကြီးပေါ့ဒါတော့ဟုတ်နော်ဘာမှရှိတာမှမဟုတ်တာဟုတ်လားလက်လည်းမရှိဂုံလည်းမရှိဟုတ်နော်အဲ့လိုဆိုတဲ့အခါကျအဲ့နေရာမှာဘယ်သူမှမနေပြောဘူးတစီ၆တယ်ဆိုပြီးဥစ္စာတော့လာတဲ့သမျိုးလုံးနဲ့အမျိုးဆုံးပြောပြီးတော့ကြောက်ကြတာပဲပေါ့နော်သူကအဲ့လိုနေရာနေနေရတာဆိုတဲ့အခါကျတော့ဘာမှမရှိတာနေပြီးတော့ကျွတ်ကနေအဲ့လိုမျိုးလိုပြောလိုက်တော့ကျွတ်တို့လည်းသိမှမှုတာပေါ့ဗျာကျွတ်တို့ကလည်းเนาะဆက်မှာဆက်လို့ရတော့ပြေကဲအဲ့လိုမျိုးလိုကျွတ်တို့ဆိုအစတုန်းကတည်းကပြောခဲ့ကြတာเนาะအဲသူတော်ကြီးလည်းပြောလိုက်သေးတယ်တကယ်လို့ဒီလိုတို့သူတော်မရစီရှားပေါ့ဗျာဒီကြားတို့စက်ကားတဲ့သူ့ကိုကောင်းမှုကြောင့်ဒီလိုမှားလို့ရှိရင်ဒီလိုတို့ခေါ်ယူပြီးတော့သုံးပါနိုင်ပါတယ်ဒီလိုမှန်တယ်ဆိုလို့ရှိရင်အရှင်မြတ်ကလည်းလိုက်လာပြီးရေတုံးပေးကြပြီးဒီမှာတယ်လို့အော်အဲ့ဒါလေးကိုသူတောက်လိုက်တာခေါ်လဲပြုံးပါအောင်သူလည်းမပြင်းဘူးကြာနော်ဘာမှမလုပ်ဘူးဆိုတော့ပြောပါပါတော့တကယ်တည်းဆိုရင်တော့ကျွတ်တော့ပြောတဲ့အတိုင်းသူလုံးဝကောင်းတာပါတော့မင်းတို့မှားနေတယ်ဆိုတော့ကျွတ်တို့ခေါ်ယူပြီးတော့ထုတ်ပြန်လိုက်ရင်ကောင်းတာပါတော့အဲ့တော့မဟုတ်လည်းပဲအဲ့သူတို့ကအေးကျွတ်တို့လည်းပဲလိုက်တာကိုကျေးဇူးပါပဲလို့ဆိုတာပြောလို့တယ်တတိလေးတော့ပြုတ်ကောင်းတာပါတော့ဘာမှမလုပ်ဘူးဆိုတော့အဲ့တော့ကျွတ်တို့ကတော့အော်ကိုလှုပ်ချက်ကတော့လမ်းကတော့မှန်နေဟာလို့လှုပ်တဲ့ဟာတိုင်းလှုပ်တာပဲလို့ပေါ့နော်မှန်ပါနောက်တော့အဲ့ဒါလည်းဘာမှမဖြစ်တဲ့အခါကျတော့ဟာနောက်ဆုံးပိတ်သံဃာနာယကကြီးပေါ်လာတဲ့အခါကျတော့သံဃာနာယကကိုဒီကနေတော့တရားဆွဲတဲ့လုပ်ငန်းနောက်ဆုံးပိတ်လှုပ်တော့တာပေါ့ဗျာမှန်ပါအဲ့သံဃာနာယကတရားဆွဲတဲ့လုပ်ငန်းလှုပ်တဲ့အခါကျတော့လက်ကျုပ်တို့လည်းပဲနင်ထုတ်တော့တာပေါ့နော်သူကလည်းအဲ့ဒါကြီးကကြတယ်ဆိုပြီးတော့ပေါ့ဗျာမှန်ပါအဲ့လိုနင်ထုတ်တဲ့အခါကျတော့ကျွတ်သွားလိုက်တကယ်တော့သူတို့ကပါရတိကကြရဲဆိုပြီးတော့မလုပ်လဲသူတို့ကသူတို့ရဲ့နေလို့ဖြစ်ဘူးသူတို့ရဲ့နေပြီးတော့သူကလည်းတို့ကြည့်တဲ့တရားဟောမယ်လေတို့တရားဟောတဲ့အတွက်တို့ထောက်ထောက်ချတာပဲရှိပါတယ်အဲ့လိုဆိုတော့သူတို့နေထုတ်တာအတိုင်းသွားနေကြတော့သွားတာလည်းအတော့ပြည့်ညတ်တယ်ဆိုပြီးကြလားသူတို့လည်းကဲနေထုတ်ရင်လည်းပဲသာမန်လူပေါင်းကိုပြန်သွားမလားလို့ထင်တော့ကိုယ့်အဖက်နဲ့လူပေါင်းတော့ပြန်သွားမှာတော့တကယ်ကြတော့ကိုယ်ကနေပြီးတော့တိတ္တနေလိုက်ပေါ့ဆိုတော့အခုလိုမျိုးလိုဦးကလေးနဲ့ကျုပ်လည်းပြတ်နေလိုက်ကြတော့လားဗျာเนาะအဲကျုပ်တို့ဖြင့်တော်တော်ကိုလမ်းဖြောက်နေတယ်လို့ဒီလိုပြောပါဗျာเนาะအဲဒီလိုပြတ်နေတယ်ဆိုတာမြင်ရတာเนาะကိုနောက်ကတကားတော်မှလည်းရှိတာမဟုတ်ဘူးဗျာเนาะဘာမှမရှိဘူးလူကလေးပါ15ရောက်20ပေါ့ဗျာများလာရင်20ရောက်ရှိပါတယ်เนาะ20 15ရောက်20အဲဒီလောက်ပဲရှိမှာပါဗျာเนาะပြီးတော့အဲ့ဒီသူတွေကလည်းပဲကိတိရှာရှာတောက်တောက်တင်းတင်းနေလို့တယောက်ပါမပါဘူးလို့ပြောကြတယ်เนาะတင်ပါပြောခဲ့တယ်တော့သူလည်းတော့ပြောကြားကြတော့ဒါလည်းဟိုလောက်ကန်ပြီးလောက်ကန်နေတယ်လောက်ကန်နေတဲ့သူတို့ဆိုတဲ့ဟာမျိုးလေးလို့ပဲကြเนาะတင်ပါတယ်ဒါပေမဲ့ကျွတ်တော့လည်းစိတ်ကမကြောက်ဒီသူကလေးတွေနဲ့ပဲတို့နေနေရမှာစေတော့ဖြစ်ပါမလားလို့တွေးတော့လည်းဘာလို့ဒီနေ့ကိုစားကြပေးရစားမယ်စားကြမပေးလို့ရှိရင်စားကြမရှိရင်ကိုလည်းလောက်စားမယ်အဲဘာလို့ဆိုတော့ကိုကညတာပစားတဲ့သူဆိုတော့ဣတဝဲတော့ဘလို့လုပ်ပဲလို့ဒီတဝဲလို့ရင်သမင်းတော့စားလောက်အောင်ပါဆိုပြီးတော့ဒီလိုစိတ်ထားပြီးတော့ကိုအဲဝတ်တာဗျာဆက်ကလေးပါလို့လို့စိတ်ကမကြောက်ဘူးဗျာနော်ဟုတ်ဆိုကိုတိနေတဲ့အတိရဲ့မှန်တန်ချက်ကိုကိုပြောဖို့ပဲပြောခွင့်ရရင်ပြောဖို့ပဲပြောခွင့်မရရင်ငြိမ်းနေဖို့ပဲပေါ့နော်ကဲအဲ့လိုမျိုးကလေးနဲ့နေလာတာဗျာအဲ့တော့ကျုပ်တို့အခုသိရတဲ့ခုနကတော့ဟိုမဲလန်းနေပေါ့ဗျာနော်အဲသမုဒိယဖြစ်တဲ့မဲလန်းနေနဲ့အရိယဖြစ်တဲ့မဲလန်းပေါ့နော်အဲသမုဒိယဖြစ်တဲ့မဲလန်းကတော့အဲကံမီလို့ခေါ်တာပေါ့နော်အရိယဖြစ်တဲ့မဲလန်းကြတော့မဲ့တယ်လို့ပြောတာပေါ့တကယ်ကြတော့အရိယဖြစ်တဲ့မဲလန်းလဲကံပဲသမုဒိယဖြစ်တဲ့မဲလန်းလဲကံပါပဲလို့သူပဲပြောတာပေါ့နော်အဲဒီကံမှာကံနှစ်မျိုးဘာဖြစ်လို့ကွဲသွားတာလို့ဆိုတော့ဘုကံကြီးကတကယ်တော့လုတ်တာလုတ်ရတယ်ကို့လိုခလိုက်ဟုတ်ကတော့တမန်ဆရာဘယ်သူမှသူလိုလုတ်တခုလုတ်တယ်ဆိုတာကိုဖြစ်ခြင်းလို့လုတ်တာတမန်ဆရာကိုဖြစ်ခြင်းလို့လုတ်တယ်ဆိုတာကိုဖြစ်ခြင်းတာနောက်ကိုလိုက်ဖြစ်တာမဟုတ်ဘူးအဲ့ဒါလည်းလုတ်တယ်တော့ပေါ့ဗျာကိုဖြစ်ခြင်းတာနောက်ကိုလိုက်မဖြစ်တဲ့ဆိုရဲအဲ့ဒီလိုမျိုးလို့မဖြစ်တဲ့လုပ်ငန်းမျိုးကိုအဝတ္တဝုဒ္ဓနာဟုတ်ဟိုဒီနေ့လို့ဆရာပြောပါတယ်အဲ့တော့ဘုရားကအနတ္တကိုဖွင့်နေတာပေါ့။နတ္တဆိုတာအဝတ္တဝဒနာပဲ။အဝတ္တဆိုတာကိုယ်လိုမဟုတ်တဲ့ဟာကိုဝဒနာလိုက်ပါ။ကိုယ်လိုမဟုတ်တာကြီးလိုက်ပါ။ဘဝနေပြီးတော့ကိုယ်လိုကြတဲ့လောက်တာ
ကိုယ်လူကြနဲ့လုပ်တယ်ဆိုကိုယ်လူကြတိုင်းဖြစ်ဖို့လည်းလုပ်တာပေါ့လားမှန်ပါဖြစ်ဘူးဟုတ်ပါတော့ကိုယ်လူကြတိုင်းမဖြစ်ဘူးဆိုတာသူကပြောလို့ကိုယ်ကသူများကိုသွားတတ်တယ်ဆိုရင်သူများတော့သိတာပေါ့နော်မှန်ပါဗျာအဲသူများသွားတတ်တာကိုကောင်းကျင်လို့တတ်တာပေါ့လားဟုတ်တယ်ကိုတော့ကောင်းမှာပါဗျာနော်ကောင်းဘူးအဲလိုဆိုတော့ဥပပါဒကုပဲအလုံးသိသိရှားတဲ့အရာတစ်ခုတည်းအဲဘုကြောအစားကိုဂလုံးမှုသောတတ်တယ်မှန်ပါအဲလိုအဲအဲ့ဒါလောကလုံးဖြည့်ရှားတဲ့မြတ်လောကပါဒီလောကလုံးဖြည့်ရှားတဲ့အရာပဲနော်အဲဘုရားကဘုက္ကလုံးသွားတတ်တယ်ဒီတော့ဘုလုံးသွားလူကြီးွားခြင်းလို့တတ်ဟုတ်ပါနော်သူဝင်ကြီးချုပ်ဖြစ်ခြင်းလို့တတ်အဲဘုရားကဝင်ကြီးချုပ်ဖြစ်တာဟုတ်အဲ့တော့ဘုရားကဒီလိုဖြစ်ရင်သူဝင်ကြီးချုပ်ဖြစ်မှာပဲသူ့ကိုခေါ်ပြီးတကလားမိန်းကလေးပြင်ခံညံ့နေပြီးတော့ကဲမင်းဝင်ကြီးချုပ်လောက်တော့ခေါ်ပြီးတော့အမှားပဲလို့ရှင်ပြီးဒီကလားသူကဘုရားဆံတတ်နော်မှန်ပါအဲသူကဘုရားဆံတော့ဒေတာပေါ့သူတတ်တယ်ကြနော်မှန်ပါဘုရားဆံဒေပဲလို့လည်းပဲသူဖြစ်နေတာဘုရားဆံဒေတာတဲ့မဟုတ်ဘူးသူဝင်ကြီးချုပ်ဖြစ်တာဟောလို့ဆိုရင်သူ့ကိုလိုဖြစ်တဲ့ဝင်ကြီးချုပ်ဖြစ်တာကိုသူဖြစ်ရတာဗျာဖြစ်ဘူးဖြစ်ပါတဲ့သူဘာဖြစ်တယ်လို့ဆိုတော့သူကြိုးဝေးခံရပြီဒေတာပဲမဟုတ်လားမှန်ပါအဲသူတကယ်လိုချင်တဲ့ဟာနဲ့ဟုတ်ကဲ့ဒီခံရမှာပေါ့လားဗျာမှန်ပါဗျာအဲသူဝင်ကြီးချုပ်ဖြစ်ချင်တာနဲ့သူလည်းပဲဂျုံဝင်းဆိုရတာနဲ့ဆိုတော့ဒါကြောင့်မဆန့်ကျင်တာပေါ့နော်မှန်ပါဗျာသူလည်းပဲဂျုံဝင်းဆုခံရတာသာကအလုံးသူအလိုမရှိတော့ညာပေါ့နော်မှန်ပါအဲသူဝင်ကြီးချုပ်ဖြစ်ချင်တာကသူဘယ်လိုအလိုရှိတော့ညာပေါ့နော်အဝတ္တပဲပေါ့နော်မှန်ပါဗျာအဲဂျိုးကလည်းပဲလာဆွတ်တာကြတော့အဝတ္တပဲပေါ့နော်အဲအဝတ္တကြီးကနေပြီးတော့သူဒီလာပြီးဝတ္တနာဆိုပြီးတော့ဆွတ်တော့တာကြနော်မှန်ပါဗျာအဲလိုဖြစ်အဲ့လိုပဲကလေးဦးသောကိုကျွတ်ရနေပြီပြောရတယ်လို့သာမန်ဒီရခဲဒီမှာတယောက်နဲ့တယောက်ဒေါသထွက်ပြီးလည်းရိုက်ကြမှုကြတာလည်းရှိတာပါနော်မှန်ပါဗျအဲ့တော့မို့လဲခုတ်ကြဖြစ်ကြတာလည်းရှိတာပါနော်မှန်ပါပြစ်ကြခတ်ကြတက်ကြဖြတ်ကြတာလည်းရှိတာပါနော်ဒါတွေလည်းဒီတိုင်းပဲရိုက်တဲ့ပုတ်တဲ့တက်တဲ့ဖြတ်တဲ့သူတွေဟာတကယ်ကြတော့ဟူသူသေးုံနဲ့မပြီးဘူးမှန်ပါဗျာအဲသူရဲ့အလိုအရသူပို့ပြီးတော့အောင်မြင်သွားဖို့ပေါင်းမြောက်သွားဖို့အတွက်သူလုပ်တာမဟုတ်လားဗျာတကယ်တော့အဲ့လိုမျိုးလိုတတ်ဖြတ်ခြင်းဟူသောအကြောင်းကြောင့်တော့သူ့ဘေးအောင်မြင်ပါလေရေပေါ့ဗျာနော်အဲ့လိုမျိုးလိုဖြစ်တယ်ဗျာနော်အဲ့ဒီတော့ပြောမစင်တော့မဟုတ်တာတွေလုပ်လို့ရှိရင်မဟုတ်တဲ့အလုပ်တွေကအဖြစ်ကြီးကိုမရောက်ဘူးဟုတ်နော်သူဖြစ်ခြင်းနဲ့အဖြစ်ကြီးကိုမရောက်ဘူးသူဖြစ်ခြင်းနဲ့အဖြစ်ကြီးမရောက်တာကိုမသိဘူးရတူရလဲဟုတ်နော်သူကတော့သူလို့ခင်ဗျားအတိုင်းဖြစ်သွားတယ်ဆိုရဲဒါဖြစ်တာပဲလို့ဘယ်လိုပတ်တာပေါ့နော်ဥပမာတော့ပဲအခုနဘုရားအဆန်းကိုကရုသောသတ်ကရုသောတည်သွားတာဟာသူဖြစ်နေဖြစ်ရောက်တယ်လို့ပြောမလို့ပဲပေါ့နော်အဲ့လိုပဲတခါတည်းအသူများဥဒ္ဒါကိုခိုးတယ်ပေါ့သူများဥဒ္ဒါခိုးတယ်ဆိုရဲအဲ့ဒီဥဒ္ဒါတွေကသူရလာတာပဲဗျာနော်အဲ့ဒီဥဒ္ဒါတွေရလာတာဟာသူဖြစ်နေတာဖြစ်တာပဲလို့ပြောချင်းကြပါတော့တကယ်တော့အဲ့ဒီဥဒ္ဒါတွေရလာပြီးသူသိချမ်းသာရလားသူပြောချင်းရလားဟုတ်လားသူချမ်းမြေ့ရလားဆိုသူမချမ်းမြေ့ဘူးဗျာတော့အဲ့သူလည်းမပြောချင်းဘူးဗျာเนาะအဲ့လိုဆိုတော့ဒါတကယ်သူ့ရဲ့ရည်ရည်ရည်ချက်ပန်းနိုင်ကသူချမ်းမြေ့ပြောချင်းဘူးဗျာเนาะအဲ့ချမ်းမြေ့ပြောချင်းဘူးမဖြစ်ဘူးအဲ့သူရဲ့ချမ်းမြေ့ပျော်ရွှင်မှုကဝတ္တဝဒနာပဲဗျာတော့အဲ့ချမ်းမြေ့ပျော်ရွှင်မှုမဖြစ်တာကအဝတ္တဝဒနာပဲဗျာအဲ့လိုဆိုတော့သူလုပ်တဲ့လုပ်ရဟာအနတ္တပဲပေါ့ဟုတ်တော့ပါတော့အတ္တမဖြစ်ဘူးပေါ့အနှစ်မရှိဘူးပေါ့ဗျာဟုတ်ပါဘူးဘာလို့လဲဆိုတော့ဘလို့မှသူ့အလိုတိုင်းဖြစ်တာမဖြစ်ဘူးလို့ဆိုလို့ရှိရင်ဒါတော့ပြန်အနှစ်မရှိဘူးလို့သူပြောရမှာပေါ့နော်လုပ်တာလုံးဝတော့ကွာဟိုပြောင်းရိုးဥကျန်တော့ရတယ်လို့ပါပဲပေါ့ကျောင်းဦးဆိုတာတကယ်တော့ဥပ္ပကြီးပဲရှိတာဘာပဲချိုးတာတွေလည်းမရှိဘူးမို့လားအဲလိုဆိုတဲ့ခါကျကျောင်းဦးကျန်တော့ရတယ်လို့ပဲကွာဘာမှကိုချိုးတာလည်းမရှိဘူးရှင်းတာလည်းမရှိဘူးခါလည်းမရှိဘူးစတာလည်းမရှိဘူးပေါ့ဗျာနော်အဲ့နှစ်မရှိဘူးဆိုတဲ့အိပဲပေါ့နော်အဲလိုမျိုးလို့ဖြစ်တာကအဲသူလှုပ်တဲ့လှုပ်ရကလည်းပဲအနှစ်မဲ့လို့ဆိုတာအနှစ်မဲ့တယ်ဆိုတာဟာဒါအနတ္တပဲလို့ဒါပြောတာပေါ့တော့အတ္တရကဌိတအနတ္တဆိုတော့ပေါ့เนาะအနတ္တဆိုတာပါလို့ဆိုတော့အတ္တရအနှစ်မရှိတာကိုပြောတာလေเนาะအဲအနှစ်မရှိဘူးလို့ဆိုတာအနှစ်ကိုမမြင်ရဘူးညာတော့အနှစ်မမြင်တဲ့အခါကျကိုလောက်တာအတိုင်းဖြစ်တယ်ဆိုရင်ကိုပဲကိုကနေပြီးတော့ဈေးနဲ့သွားကြတယ်ဆိုတော့
ဲ့ဒီရေနဲ့သွားတာလေးကိုပဲသွားနေပြီးတော့အဲအနည်းရှိတယ်လို့ထင်တာပေါ့ဗျာဥပမာဒီသူ့ကိုမုတ်တီးနေတယ်မုတ်တီးနေတဲ့နေသူရိုက်ထုတ်ပြလိုက်ရှင်ပေါ့နော်ရိုက်ထုတ်ပြလိုက်တဲ့ဆိုရင်တကယ်လို့ရိုက်ထုတ်ပြလိုက်ရလို့ရှိရင်အဲ့ဒီရိုက်ထုတ်ပြလိုက်ရတာဒီတည်းလေသူ့တိတ်ထဲမှာကျေနပ်ပါတစ်သက်သွားတယ်ဟုတ်နော်အဲ့ဒီကျေနပ်နှစ်သက်တာကဘာလဲလို့မေးလို့ရှိရင်နှစ်သက်ရပဲမဟုတ်ဘူးလားလို့မေးမဟုတ်ဘူးသူကပြောနေတော့ဘဝနိဂံတိခေါ်ပါဘောနော်ဘဝဆိုတာကသူလုပ်တဲ့ဟာကိုဘဝခေါ်တာဟုတ်ဗျာနော်သူကတည်ပြီးတော့ဆဲတာကိုလုပ်ရင်ဆဲတာကသူ့ဘဝပဲဂျိုက်တာကိုလုပ်ရင်ဂျိုက်တာကသူ့ဘဝပဲအဲခိုးတာကိုလုပ်ရင်ခိုးတဲ့အတိုင်းရလာတာကသူ့ဘဝပဲဟုတ်တော့အဲ့ဒီလိုမျိုးလို့ဖြစ်လာတဲ့ဟာကိုသူကနှစ်သက်တယ်ဆိုတာဗျာအဲကြောင့်လို့အဲ့ဒါနှစ်သက်တာကိုဘဝနိဂံတိလို့ခေါ်တယ်နော်ဘဝနိဂံတိဆိုတာဘဝတက္ကနာပဲဘောနော်ဘဝပေါ်မှာညိတာလို့ခေါ်မှာပေါ့နော်အဲသူညိတာပဲသူဒီမှာကြံခဲ့တကယ်အနစ်သာရတာတော့ညိတာမဟုတ်ပဲနဲ့ဟောဖြစ်တာဖြစ်ရမှာမဟုတ်လားဗျာနော်အဲအဲ့လွယ်ဥပါဒုပဲတော်သတ်သူကြီးအဲသူကနေပြီးကလာဒါနိုင်ငံကြီးလုတ်တယ်ပေါ့နော်နိုင်ငံကြီးလုတ်တယ်သူ့ဖမ်းတယ်ဟမ်ဟုတ်တော့လားနော်အဖမ်းလည်းပဲသူကနေပြီးတော့ဒါတော့မဖြစ်ဘူးအဲ့ဆက်ပြီးတော့လုံနေတယ်နောက်ဆုံးပြကြတော့သူ့လောက်တာကပြည်သူတွေကနေပြီးတော့သူ့နောက်ကိုလိုက်ကြတယ်ပေါ့နော်အဲ့သူ့ကိုယုံကြည်ကြတယ်ဟောပြည်သူတွေရဲ့စိတ်ဓာတ်တွေကိုရတယ်လို့ဆိုပြောလို့ဆိုတော့နိုင်ငံဆိုတာပြည်သူတွေနဲ့ဖွဲ့စည်းတာပေါ့လားဟုတ်တယ်ဗျာပြည်သူတွေနဲ့ဖွဲ့စည်းတာပြည်သူတွေကသူ့ကိုကြိုက်ကြတယ်လို့ဆိုရင်သူ့နိုင်ငံရဲ့အောင်မြင်တာပဲကြာနော်မှန်ပါဗျာအဲအဲ့လို့ဆိုတော့အဲ့ဒါကအနှစ်သာရပဲကြာနော်မှန်ပါဗျာသူ့လောက်တာကိုပြည်သူတွေကမကြိုက်ဘူးလို့ဆိုလို့ချင်တာတော့ကဲပြည်ကပြိုးတွေလောက်ကြတယ်နော်သူတို့လောက်ကြတာတွေကိုပြည်သူတွေကြိုက်ရလားဗျာမကြိုက်ဘူးလို့ဆိုလို့ချင်းသူတို့လောက်တာနှစ်တရားရှိရလားဗျာမကြိုက်ဘူးဘာလို့ဆိုတော့အုတ်ထုတ်ခံမဲ့သူတွေကပြည်သူတွေပေါ့လားမှန်ပါဗျာအုတ်ထုတ်ခံမဲ့သူတွေကသူတို့အုတ်ထုတ်တာကိုမကြိုက်ဘူးလို့ဆိုလို့ချင်းဒါနှစ်မဲ့တာပဲလို့ပြောကြဆိုနော်အခုစစ်တပ်ဗျာနော်အန္တသိမ့်လိုက်တယ်မှန်ပါအန္တသိမ့်လိုက်တဲ့အခါကျတော့အန္တအသိခံရတဲ့သူတွေကပြည်သူတွေပေါ့လားမှန်ပါဗျာပြည်သူတွေရဲ့ပေးရတဲ့အန္တကိုအဲ့တော့နေပြီးတော့လက်နဲ့တွေပြပြီးတော့ဒါသိမ့်လိုက်တယ်ပေါ့နော်သိမ့်လိုက်တယ်လို့ဆိုတော့ပြည်သူအာဏာကိုသူတို့ကသိမ့်လိုက်တဲ့အတွက်ပြည်သူအာဏာသူတို့ရတာပေါ့လို့ထင်ကြင်ကြမို့လားမှန်ပါဗျာဒါဆိုရင်တော့သူတို့ဘက်ကနေကြည့်တော့အဲဆွေးကြည့်ကြရဲ့မို့လားမှန်ပါဗျာဒါလက်နဲ့တွေပြပြီးတော့ယူယူပြည်သူအာဏာကသူတို့ရတာပဲမှန်ပါအဲသူတို့အာဏာယူလိုက်တဲ့အတွက်သူအာဏာရတာပေါ့လို့ဆိုတဲ့ခါကျသူတို့ကตายရတာပေါ့နော်အဲ့ဒါကဒီကံကြည့်ပြီးခေါ်တဲ့ဒီကတာလေနော်မှန်ပါဗျာဆွဲကတာပဲလို့ပြောကြဆိုအဲ့ဒါဘဝတက်တာလေဗျာနော်မှန်ပါဗျာတကယ်ကြတော့အနှစ်လားလို့မေးအဲ့ဒီလိုမျိုးလို့ညီကဆရာဖြစ်တာကအနှစ်လားလို့မေးလို့ရှိရင်အနှစ်မဟုတ်ဘူးဗျာနော်မှန်ပါပြည်သူတွေကနေပြီးတော့ဒီအသိခံရတဲ့ပြည်သူတွေကနေပြီးတော့ကျင့်နာပြီးဒီကလာနေကြတယ်ရှင်နော်အနှစ်ပေါ့ဟုတ်တယ်မှန်ပါဗျာပြည်သူတွေကနေပြီးတော့မကျင့်တတ်တဲ့အတွက်တခါတန်ဖိုးကြီးတီးကြပြီးရဲ့လူကတီးကြဟုတ်နော်နမောသဗ္ဗိသန္တရိကြရဲ့လူကပြကြဟုတ်လားနော်အဲအဲ့ဒီလိုနဲ့မဖြစ်တဲ့အခါကျတော့ဓာယုတခါနှိမ်နေတဲ့အခါကျတော့ဟောသနတ်တွေကြိုက်ပြီးဆိုလားတိုက်တဲ့လူကတိုက်ကြဟုတ်ဖြစ်ဘယ်လိုဆိုရင်အနည်းဆိုလို့ရှိရင်သူ့တိုက်ခံပါဘူးလားဗျာနော်သူ့တောင်တန်ဖိုးပြီးတဲ့ခါပါဘူးလားခါကြလိုက်ခါပါဘူးလားပေါ့နော်အဲအနည်းမရှိတာအနည်းဆိုတဲ့ဟာကိုရုပ်တို့မြင်ဖို့ရအတွက်ဒါနဲ့မလွဲဘူးလို့ဖြစ်နေလို့ဘူးလို့ဒါကိုနားလေတော့ပြောနေရတာလားဗျာနော်မှန်ပါဗျာအဲ့တော့အနှစ်အနှစ်ဆိုတာကိုလုတာရဲ့ဒီကိုဟာကိုလုတာလို့ตายရသွားတဲ့ဟာကိုအနှစ်လို့မထင်သေးပါနဲ့လို့ဘာလို့ပြောရမှာပေါ့နော်ကိုလုတာလို့အမှန်တော့ဆိုကြပါတော့ကျုပ်တို့ဒီမှာဘုန်းကြီးတစ်ပါးရှိတယ်ဘုန်းကြီးတစ်ပါးလက်တွေလိုတုံးနေတယ်ဟုတ်နော်အဲ့လေဒီတော့နော်သူခေကူရလို့ကပူတာပေါ့နော်ခေကူရလို့ကပူတဲ့အခါကျသူ့ကိုဝသားဟိမသားဟုတ်ပြောတာပေါ့ဗျာအဲ့ခေကျာသူကလည်းဝသားကလည်းသိကြိုက်တာဗျာသိကြိုက်တာဆိုတော့အဲကျုပ်တို့ရွာမှာဝယ်လည်းမရှိပါဘူးဝယ်လည်းမပေါ်ပါဘူးဟုတ်ပါတော့ကျုပ်တို့နဲ့ညကျုပ်တို့နီးသက်ကရွာရပေါ့ဗျာအဲ့ဘယ်မှာကျတော့ဝသားရှိတော့ဖြစ်တော့တစ်ခိုင်းလောက်ဝေးတဲ့ဈေးတစ်ခုရှိတယ်လဲရပါအဲ့ဒီဈေးမှာကတော့ဈေးတိုင်းဈေးတိုင်းဝက်ပေါ်ပေါ်ပြီးတော့ဝက်သားရောက်တယ်။အဲကျောင်းသားကလေးတယောက်ကိုအဲဘိန်းဝယ်ပေးတာ။သဘေးပေါ်တာ။ဟုတ်ပါ။အဲ့ဒီသဘေးလေးနဲ့ဝက်သားတော့ဝယ်ဆိုင်။ဟုတ်ပါ။
အဲဒီနေ့တိုင်းဒီနေ့တိုင်းဒီနေ့ရဝယ်ထားတဲ့ဟာကနောက်ဒီနေ့ရောက်ဟာနောက်ဒီနေ့ရောက်လို့ရှင်ကတော့နောက်ထပ်အပြစ်ဝယ်အဲ့လိုကအဲ့တော့အာဘုရင်မတည့်ဘူးနော်တည့်ဘူးလို့လည်းဆရာပြောတယ်ပေါ့အတူတူဘုကလို့ကပြတ်ကျသွားသွားတယ်ရောပြောပြဟုတ်လားဘုရင်ဘိုးပြီးတော့ဒုံးလာလိမ့်မယ်တူဘုကလို့ဟာလည်းပြတ်ကျသွားသွားတယ်ဒါတော့ဝသားတော့သားမှာပဲသားတော့ဟုတ်လားဒါဆိုတော့သူ့အနေနဲ့အပြစ်လို့ဆရာတာပဲပေါ့လားဆရာတယ်ဆရာတယ်တကယ်လို့ဘိုးတုံးလာပြီးကြလားဘိုးနေတော့တိုင်းတာတော့အပြစ်လားအနစ်မဲ့လားဆိုတာသူချားတယ်ပေါ့လားသူချားတယ်ဆရာတကယ်သူ့အလိုတိုင်းမလိုက်ဘူးပြန်တော့မှန်ပါတယ်။ तू ကတော့ခေကူတာကသူ့ရဲ့လက်တုံးနေတာခါကြီးကြောက်ဖို့တော့ကူတာမဟုတ်လားဗျာ။မှန်ပါတယ်။ကူတာပြည့်စုံလို့လည်းပဲဝသားမစားရမှအဲ့ဒီတုံးတာကနေရပ်ပြီးတာလားကြောက်ပါသေး။သူကနေဝသားစားတဲ့အတွက်ကြက်ကြသွားရင်တော့ငါတော့စားမှာပဲလို့ဆိုမျိုးလို့လုပ်ပြီးဆိုတဲ့ကြတော့ तू ကတော့စားကျင်တာစားရတဲ့အတွက်မေတ္တာရပဲလို့ရှင်းပါပေါ့နော်။မှန်ပါဗျာ။အေးဒီစကားသက်ကလေးကိုအဲ့လိုရဲ့လောရတဲ့အကုန်လုံးကြည့်ကြတာနော်မှန်ပါဗျာအကုန်လုံးကြည့်ကြဆိုတာကတော့ကိုလုံးချင်လို့လုံးတဲ့အခါမှာကိုလုံးချင်တာကိုလုံးနိုင်တဲ့အတွေ့အနှစ်သာရရှိလိုက်လေခွာကောင်းလိုက်လေခွာတဲ့ဆိုမျိုးတော့ဘယ်ကြိုက်ပါမလို့ပေါ့နော်မှန်ပါခုနလိုပဲဝသားစားခြင်းပဲအမတဲ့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 စားခြင်းတဲ့အတိုင်းစားရတာဟာဒါအနှစ်သာရပဲလို့လုံးလို့ကောင်းပါမှာဗျာမှန်ပါတော်ဦးသားလို့ရှင်ပိုးပြီးယောဂဗျာတွေတိုးလာပါလို့ဆိုရဲတယ်။နှိမ့်မဲ့တာပေါ့နော်။ဆင်ပါဗျာ။နောက်ဆုံးလေလူဆိုတဲ့အနစ်တော့ကျွေသွားမယ်လို့တော့ပြောရမယ်အနေထားပေါ့နော်။ဆင်ပါဗျာ။အဲ့ဒီလိုပါဗျာ။အဲ့ဒီလိုပါဗျာ။လူတွေကြည့်လိုက်လို့ရှိရဲ။အဲဒီခုနတော့အနစ်ဆိုတဲ့ဟာကိုဝတ္တဆိုတဲ့အရာပေါ့နော်။ဝတ္တကိုအလိုအဲသာရအနစ်လို့ပြောတယ်။ကိုအလိုတိုင်းဖြစ်တာကိုအနစ်လို့ပြောတယ်။ကိုယ်လိုနဲ့ကင်းပြီးဖြစ်တာမျိုးတော့အတ္တရလို့ပြောတယ်အနစ်မဲ့ပေါ့ဗျာနော်အတ္တရကိုအတ္တလို့ပြောတယ်အတ္တရကြတော့အတ္တလို့ပြောတယ်ပေါ့နော်တကယ်တော့ကိုယ်လိုတိုင်းဖြစ်တယ်လို့ဆိုလို့ရှိရင်ဒါသူအတ္တဖြစ်တာပဲဗျာအတ္တဖြစ်ပြီလို့ဆိုလို့ရှိရင်ဒီသူကြီးချမ်းတာပဲဗျာဆိုလိုတာသူ့ကိုယ်သူပိုင်တယ်လို့ပြောမှာပေါ့ဗျာနော်သူ့ကိုယ်သူပိုင်တယ်လို့ဆိုရင်တော့တကယ်သူ့ကိုဘသူကမှမနှောင့်ယှက်နိုင်ဘူးဟုတ်လို့နော်ယေတုမင်္ဂလာတုတ်တန်ရဲ့ဒီကုန်းမှာပြောတဲ့စကားလိုပေါ့ဣတာတိတာတိတတဝနာတပ္ပထမပရာတိတာပြောတယ်နော်ဣတာတိတာတိဒီမင်္ဂလာတရားတွေကိုတတဝနာပြုကျင့်ရသောကြောင့်ဟောမင်္ဂလာတွေကိုလိုက်နာပြုကျင့်တယ်ပေါ့ဆိုမင်္ဂလာတွေကတကယ်ကိုပြုလုပ်တဲ့အရာတွေအတိုင်းပြုလုပ်ချက်တွေဟုတ်ပြန်တော့အဲ့ဒါတွေကိုပြုကြည့်ရခြင်းကြောင့်သဗ္ဗထအလုံးစုံသောဉာဏ်သူတို့သည်အပရာဇိတာမအောင်အကုန်ဒီဖြစ်၍ကိုယ်မနိုင်နိုင်တော့ဘူးဘယ်သူမှမနှောက်ယှက်နိုင်ဘူးလို့ဒီလိုပြောတာကတော့သဗ္ဗထမပရာဇိတာသဗ္ဗထတုထေတခါလဲဘယ်မှာဖြစ်ဖြစ်သူချမ်းသာတော့တာလို့ဒီလိုမျိုးလို့ပြောတယ်အဲ့ဒါတော့တကယ်တော့ဒါနိဗ္ဗာန်ပဲဗျာနော်ဒါအနစ်တရားပဲမဟုတ်လားမှန်ပါဗျာလူဟာတကယ်တော့ချမ်းမြေ့ပြီးတော့နေနေတယ်ဒါဆိုတကူလုံးနဲ့ဖြည့်ချရလို့ချမ်းမြေ့တာမျိုးကိုချမ်းမြေ့ပြောတာမဟုတ်ဘူးနော်မှန်ပါဗျာတကယ်ကိုဝိဉ္ဇဉ်ရဲ့အနေအထားကိုယ်တိုင်ကိုယ်ကတခါလေချမ်းမြေ့အောင်ကိုဖန်တီးပေးထားလို့ဟောချမ်းမြေ့တာပေါ့နော်ဘလုံးသောဘုရားဆံကိုတတ်လိုက်လို့ဘုရားဆံတည်သွားပြီမှန်သူတပည့်တွေကနေပြီးတော့တက်ပြန်လာပြီးတော့တခါလေမတော်တိုင်းနဲ့ဝင်လာအဲ့လည်းနေဒီဘာလေးဖွက်ပြူပြီးတော့ဒီလိုဒီဘာလေးလက်ထောက်ပြီးတော့ထားထား။ဒါကြတော့အောင်မြင်ပြီလို့သူထင်တဲ့ချမ်းမချမ်းမြေ့မှာပေါ့နော်။မှန်ပါ။အဲသိပ်ကြပါဦးဒီလောက်ရှိတဲ့ခါကျလာပြီးတော့ဖမ်းမိလို့နော်။မှန်ပါ။အဲလာရှာဖမ်းတဲ့ခါကျတော့ဟောသူတရားခံဖြစ်ပါပြီနော်။မှန်ပါ။ဟောအတားလာဖြစ်သွားပြီလို့ပြောကြတော့ကိုယ့်ကိုမပိုင်တော့ဘူးခင်ဗျနော်။မှန်ပါ။သူပြတဲ့တွေကတော့မှကိုယ်ခါချုပ်နောက်တုတ်ဖွက်ပြီးထားပြီလို့ဆိုတယ်မပိုင်တော့ဘူးနော်။မှန်ပါ။နောက်ဆုံးကျမင်းစရာကိုရှင်းမနေနဲ့တော့ကွာဆိုပြီးတော့ကိုတယ်ဗျာရေဝတ်နေပြီးတော့ဒေတာပေးလိုက်တယ်ဗျာနော်ကဲကျိုးစင်တက်ပြီးတော့လာမင်းပေးလိုက်တော့ဒီလိုမျိုးလို့မဟုတ်လားဗျာနော်မှန်ပါဗျာအဲ့တော့ကိုကိုကိုမပိုင်သရမတ်တော့သက်ကလေးကမြအစိုးမရတော့တဲ့အဖြစ်ရောက်သွားတာမျိုးဟာမှန်ပါဒါအတ္တရာပဲပေါ့ဗျာနော်မှန်ပါဗျာအတ္တပဲပေါ့ဗျာနော်မှန်ပါအနစ်တရားမရှိဘူးအကျိုးရှိဘူးဟုတ်နော်မှန်ပါသူကိုယ်သူလည်းမပိုင်ဘူးပေါ့အဲ့လိုဖြစ်သွားတယ်ဗျာနော်မှန်ပါအဲ့တော့ယုတ္တဝါကိုလှုပ်ချက်တိုင်းလှုပ်ချက်တိုင်းကိုကြည့်ရတယ်ဟုတ်ပါဗျာစားကလေးပဲစားစားကုစားကျင်တာစားလို့ခေါင်းတယ်လား
အခုကလေးပဲဟိုးဟိုးကိုချင်တာဝေးရလို့ကောင်းနေလားဟုတ်နော်မှန်ပါဗျာအဲ့လိုအနေတိုင်းအရာလေးပဲအဲဒီကလေးပြဏကလေးပဲတော့ရ300ကိုသုံးချင်တာလေးတော့ရလို့ကောင်းနေလားဟုတ်နော်မှန်တကယ်တော့ကိုသုံးတဲ့ပစ္စည်းဟာအသုံးချတဲ့ဟာကဘယ်လောက်ရှိတယ်လဲဒီအသုံးချဖို့အတွက်ပေးထားတဲ့ဟာကဘယ်လောက်ရှိတယ်လဲကြည့်ရမှာမဟုတ်လားတော့မှန်ပါဗျာဘာလို့ဆိုတော့သုံးပြဏတရားပြီးဖို့ရတဲ့ဆေပဏ္ဍတရားကလူကိုဘယ်လောက်သုံးကြတယ်လဲအဲ့ပဏ္ဍတရားအတွက်ပေးရတဲ့တံပိုးကလူမှာဘယ်လောက်ပေးထားရတယ်လဲရှိမှာပါနော်ရှိပါဗျာတကယ်လို့အသုံးကြရတဲ့ပေးထားရတာပုံများနေလဲရှုံးနေပြီနော်ရှိပါဗျာရှုံးနေပြီလို့ဆိုလို့ရှိရင်ဟောအနည်းကလည်းမဲ့ပြောကြလို့နော်ရှိပါအဲ့အဲ့လိုပေါ့ဗျာအဲ့တော့ဘယ်ရာဖြစ်ဖြစ်အဝတ်ကလေးဝတ်လည်းပဲဒီအဝတ်ကအဲဘယ်လောက်ပေးရတယ်လဲအဲဒီဝတ်ဝတ်ရတဲ့အတွက်အကျိုးကဘယ်လောက်ရှိတယ်လဲအဲဒီဝကဘလောက်ပေးရပေးရအဲသူကနေပြီးတော့ဒီအိုးကြီးကိုဝေးရလို့ရှင်ကိုပဲအဲသူဖြစ်တဲ့အကျိုးရှိတယ်ဆိုပြီးဒီကလာစိတ်အနစ်တရားရှိတယ်လို့ထင်တဲ့သူတွေလည်းရှိကြတာမဟုတ်လားဗျာမှန်ပါဟုတ်အဲဒီလိုမျိုးဆိုတော့ဒါကတော့လူတွေတော်တော်လွဲကြတာလို့ဘယ်လိုပြောရမှာပေါ့နော်ဥပမာလိုပဲအဲရွှေတွေရှင်တယ်စိတ်နေရှင်တယ်ဟုတ်တော့နော်အဲရွှေတွေစိတ်နေရှင်လိုက်တဲ့အတွက်ပေးရတဲ့တံပိုးကတော့မင်းနဲ့တော့မဟုတ်ဘူးဗျာနော်မှန်ပါဗျာအဲများတော့မဟုတ်ဘူးလို့လည်းကျွေးရအသားဖြစ်သွားတာလည်းမဟုတ်ဘူးအသွေးဖြစ်သွားတာလည်းမဟုတ်ဘူးစိတ်ကလည်းပဲအသားဖြစ်သွားတာမဟုတ်ဘူးအသွေးဖြစ်သွားတာမဟုတ်ဘူးဒါကြောင့်လို့ဒီကျွေးလို့စိတ်လို့သင်ထားတော့မှာပြီးတော့အယောင်လေးအစင်လေးပြလိုက်တာမှာပြီးတော့ကြိုက်သူလို့ဘာလို့ဆိုတာတွေကတော့ဒါဖြစ်သွားမှာပေါ့ဗျာနော်မှန်ပါအဲဖြစ်သွားအဲ့ဒါကိုပဲသူကလည်းဟောအနှစ်သာရဖြစ်တယ်လို့ယူတော့တာမဟုတ်လားဗျာမှန်ပါဗျာအဲ့တော့အဲ့လိုမျိုးလို့ယူတော့အဲ့ဒါကိုဘလောက်မိတ္တရာခံမလဲလို့သာပြောလို့ပြောရမှာမဟုတ်လားဗျာနော်အဲ့လိုဖြစ်တဲ့အတွက်တကယ်တမ်းကမိတ္တရာမဟုတ်ဘူးတော့ပမာဏမှန်တိုင်းလုံးဆောင်နိုင်တာကသာလေအနိတ္တရာဖြစ်တယ်လို့ဘယ်လိုပြောရမှာပေါ့နော်သာပြာသာလည်းပဲဩငါတို့ကကောင်းဖို့စားတာဆိုတဲ့အာရဖြစ်ဖို့အတွက်စားတာဟာပေါ့နော်ဝတ်တယ်ဆိုတာလည်းပဲတို့ကနေပြီးတော့လှဖို့ဝတ်ဖို့ဝတ်တာဆိုတဲ့ဒုက္ခကရနေလို့ရေလို့နေလို့တဲ့ရတာဖို့ရံပြီးဝတ်တာဟာပေါ့နော်အာအရာနဲ့နေထိုင်နေဆိုတာလည်းပဲကိုကနေပြီးတော့ခန့်ထည့်ဖို့ရံအတွက်အကြီးအကြီးနဲ့နေနေတာမဟုတ်ဘူးဟာတို့ဘဝလုံခြုံဖို့ရံအတွက်ဒါအိမ်နဲ့ຢာနဲ့နေတာကိုကလေလေတိုက်တယ်ဆိုလို့ရှိရင်အဲလေကားပေးဖို့အဲလေမလာဘူးလို့ဆိုလို့ရှိရင်လေဖွင့်ပေးဖို့ဟုတ်တယ်လားနော်အမွေရီကင်းနေပေါ်တယ်ဆိုရင်မွေရီကင်းနေမတက်လာနဲ့အောင်ပေါ့နော်အဲလိုမျိုးလို့ဒီကိုကအတုံးချဖို့ရံအတွက်ကိုကနေပြီးတော့ဒီအရာနဲ့နေတာမဟုတ်ပါဗျာနော်ဟုတ်ပါဗျာအဲ့လိုမျိုးလို့သူ့ရဲ့ပမာဏမှန်လေးကိုဒါသိပြီးပြီအဲ့ဒီပမာဏမှန်အတွက်ပေးဆက်ခြင်းနဲ့အဲ့အချက်လက်လေးနဲ့ပေးဆက်ပြီးတော့အဲ့ဒါနဲ့မြတ်ကပြီးနေတယ်လို့ဆိုလို့ရှိရင်တော့ဒါတော့ပြင်ဒါအမြင့်သာရရှိမှာပေါ့နော်ဒီမှာအဲသုံးကြတာကနည်းနည်းပေးဆက်တာကများများဆိုရင်တော့အဲ့ဒါကအတ္တရာဖြစ်ပြီလို့ပြောမှာပေါ့နော်ဒီမှာအဲ့အဲ့လိုမျိုးလို့ဖြစ်တဲ့အတွက်လူတွေကအဲ့ဒါပဲ8000ပြူတာတော့အဲ့ဒီသဘောရှိတယ်လို့ပြောကြတယ်เนาะ9000ပြူတာဘာလို့ပို့ပြူတာလဲဟုတ်ဘူးเนาะတကယ်တော့9000ပြူတယ်ဆိုတာငါတယောက်တည်းပြည်ကျန်တဲ့နေလို့ပဲဖြစ်မှာလို့ပေါ့เนาะတကယ်ဆိုတော့အပေါ်လေးနဲ့နေရမှာသူဆိုတာကစကားမပြောရရင်လည်းလုံးပြစ်ပြူရเนาะကိုယ်တော်လည်းနေနေစကားမပြောရရင်ကျတော့မိုးလုံးပဲဖြစ်သွားမှာပေါ့เนาะအဲ့လိုဖြစ်တဲ့အတွက်စကားလေးပြောနေရမှာဒါလည်းအသိဉာဏ်လေးကလည်းကျွဲဝလာအဲကို့အပေါ်လေးကြည့်လို့ကျေကိုဘောကပြောတာတယ်မကပါနဲ့ကိုဘောကလည်းတခါကြည့်ရသေးလာမှာပဲမဟုတ်လားမှန်ပါဗျာအဲသေးလာတာတွေလည်းဟောကိုကြားရတာဖြစ်လာကိုဘောကလည်းကိုကြည့်တဲ့ဟာတွေကိုပြောကြပေးရဆိုတော့ဟောသူလည်းကြားမှာပေါ့နော်ပြောကိုကြည့်တဲ့ဟာတွေကလည်းတခါကြည့်ရလည်းပဲကြည့်လာတယ်ဒီလိုနဲ့လူကပြောနေတော့ information လို့ဆိုရဲတခါလေအရာတွေပေါ့ဗျာနော်သူတို့ကအများပြားဖြစ်လာပြီးတော့သူကမသိတော့မှာဗျာနော်ဘုံဘောမူတူနိုင်တိုင်းတိုင်းနဲ့ဒီလိုပြောလို့ဆိုတော့လုံးသာတုံးသာဘုရားမှန်ပါဗျာအဲ့လိုမျိုးလို့မပြောပဲဒါအိမ်ဆောင်သားမွေးစာလည်းပြကြရတာပေါ့နော်မှန်ပါအဲ့လိုပြကြရတာကအာဟောဘူးဘယ်လိုသူမှကြိုက်တယ်ဘယ်လိုသူမှပြစ်မယ်တဲ့စာမျိုးပေါ့ဗျာနော်အဲ့လိုမျိုးသာဆိုရင်တော့တချို့ ਆ လေးရှင်ပြိဿရတာကြီးအများကြီးဖြစ်မှာပေါ့နော်မှန်ပါပြိဿရတာကြီးအများကြီးဖြစ်တဲ့စာကြတော့အဲရကြည့်တာကြတော့ဘာမှသိဘူးပေါ့နော်အဲလူပြောရဟုတ်ရဲ့အမြင်သက်မှာလို့ပြောတယ်သူကသူသားတပည့်လည်းကြည့်တယ်ဒါလည်းချမ်းသာတယ်လို့ပြောတယ်အ
အဲ့အိမ်မှာခိုင်းပြင်းနေတဲ့ကောင်မလေးကိုသူယူပါပေါ့ဗျာယူပါဆိုတဲ့အခါကျတော့သွားနေပြီးတော့ပြောပြတာပေါ့ငါမင်းကိုယူနေပါနဲ့ဆိုအသတိပြီးရတော့မယူဘူးပြောပြတာပေါ့နော်အဲ့အသတိပြီးရတာဆာလောင်နေမှာမဟုတ်ပဲသူကဆာလောင်နေတဲ့အခါကျတော့အဲသူကယူတာပေါ့နော်အသတိပြီးရခွင့်ယူလေယူတာပေါ့မင်္ဂလာဆောင်နေတယ်မင်္ဂလာဆောင်နေတဲ့အခါကျပွဲလဲထဲ့တယ်လေအဲ့လားဆောင်မှာပေါ့နော်အဲ့ဇက်ပွဲကြီးထဲ့အဲ့ဇက်ပွဲကြီးကိုသူတို့လည်းများများကကြည့်တို့မှာဘယ်ကစိတ်နေလဲသင်ထားတယ်ဘယ်ကစိတ်လဲသင်ထားတာပေါ့နော်အဒီစိတ်နေရဘူးသူရည်တော့ကာဘာပေါ့ခဲ့ဘာပြန်ပြောရပေါ့နော်အဲ့လိုပဲဒီဝတ်တရားဘသူဟာတော့ဒါလည်းအဘာပေါ့လေဒါနဲ့အဘိဘရဲ့ဓမြတို့ဘာလို့ကြတယ်ဒါဘသူဟာတော့ဒါလည်းအဘာပေါ့နဲ့ပြောလိုက်တယ်ဆိုတော့အဲ့လိုပြောတော့ခတိသဘောကျသွားပြီးညီလိုက်တာခါတက်သွားပြီးပြီးသွားကဲအဲ့လိုညီလာတော့ပြစ်သွားတယ်ဆိုတော့ဒါကြီးကတော့ကောင်းသေးတော့လားကြာနော်အဲကောင်းဘူးကြာနော်အဲ့တော့သူလိုတာကတော့သူ့အရာနဲ့သူ့အရာမဟုတ်ဘူးလို့ဆိုမှတော့ဒါကြီးကတော့နော်တကယ်တော့ပမာဏမှန်လေးကိုသိကြမှာပေါ့နော်ပမာဏမှန်တဲ့ကြုံလွန်သွားပြီဆိုလို့ကျေမထဲနိုင်တော့ဖြစ်ပြီးဒီကလာဟောပြသိကြတော့လားလို့ပြောပါကြာနော်အဲ့တော့ကျုပ်တို့လုံးသမျှကံနေဟာဒါအကုသိုလ်ကံနေတယ်ပြောတာမဟုတ်ပါဘူးကြာနော်ဒါပါကုသိုလ်ကံနေမှာလဲဒီနည်းတော့ယူဘကုသိုလ်ကံနေမှာလဲဒီကြီးလည်းတော့အိုက်ဘကုသိုလ်ကံနေလဲဒီကြီးလည်းတော့ပဲဗျာနော်တကယ်တော့ကိုအဲ့ဒီတံတွေကိုလုံးလို့ရတဲ့ရလတ်ကလေးကိုကြည့်ပြီးတကလားသာယာတာမျိုးနှိမ့်သက်တာမျိုးဆွဲညိတာမျိုးဖြစ်တယ်မိကံတီးလို့ဟုတ်ကဲ့နော်အဲဒါမလို့ပါဘူးအဲ့ဒါမျိုးကတကယ်တော့ဘာနဲ့လဲမဟုတ်ဘူးဝတ္တလည်းမဟုတ်ဘူးကိုအလိုလည်းမဟုတ်ဘူးဗျာနော်ကိုလိုဆိုတာကအဲ့ဒါလုံးလိုက်တဲ့အတွက်ဖြစ်ထွက်သွားမယ်ဝင်ကြတာနော်မှန်ပါဗျအဲ့ဒီဒီလိုညက်တွေကိုကြည့်ပြီးဒီကလာဒီလိုညက်ဆိုတာဘယ်ကိုရောက်အောင်ကြည့်တော့မှာလဲနော်ကိုကလူထဲမှာနေရဆိုတော့ကိုလှုပ်တဲ့ကိုလှုပ်လိုက်တဲ့လောက်ရကလူကြီးချိတ်ချက်ပြီးရဟာအကောင်းဆုံးအကြီးညုံဖြစ်ရမှာမဟုတ်လားမှန်ပါဗျအဲ့ဒါမဖြစ်ဘူးလို့ဆိုလို့ရှင်တာတော့ဖြစ်သူ့အရာသူပဲဖြစ်နေတာဆိုရင်ကတော့ဘာမှမဖြစ်တာလို့ပြောကြတယ်နော်အဲ့လောကမမြင်ဘူးလို့ဆိုလို့ရှင်တာတော့လောကရဲ့ချိတ်ချက်မှုကိုမမြင်ဘူးလို့ဆိုရင်တော့ပန်းနိုင်ကလည်းတရားလို့မသိဘူးဗျာမသိတဲ့အခါကျတော့ကိုလိုရတာလေးရဲ့ပါရာရတာကိုပဲကောင်းတယ်လို့ထင်တာဗျာနော်တကယ်တော့အဲ့ဒါတဏှာဖြစ်တာတဏှာဖြစ်တဲ့အတွက်အဲ့ဒီမှာပဲခြားခြားလဲတာပဲဖြစ်မှာပဲပေါ့ဗျာနော်အဲ့ဒါကြောင့်မို့လို့အဲ့ဒါတော့ဖြင့်အဝတ္တဝုဒ္ဒနာပါပဲပေါ့နော်ငတ်တာပါပဲပေါ့အဲ့ဒီငတ်တာကိုမြင်ဖို့ရတဲ့ဆိုတော့ဒါအခုတိတော့နေတော့လမ်းစာလေးအတန်ရန်ဖွင့်ပေးနေတာလို့ပြောအဲ့တော့အဲ့လိုမျိုးလိုလမ်းကဖွင့်တာကလေးကနေပြီးတော့ကိုယ့်ဘာသာကိုအဲဆက်တဲ့တူတိုးပြီးကြလားဖွင့်ပြီးတော့ကြီးနိုင်ကြပါလေလို့ဘယ်လိုပြောရမလဲနော်အဲ့လိုကြီးနိုင်ကြမှသူတို့အဝတ္တဝတ္တနာလို့ဆိုရဲအနတ္တကိုသူတို့မိတာပေါ့မြင်နိုင်ကြလိမ့်မယ်ကြနော်အနတ္တကိုမိတာပေါ့မြင်နိုင်မှအဲ့ဒီအနတ္တဖြစ်တဲ့ဟာရတော့ဖြစ်နာရီမဟုတ်ဘူးနာလည်းမဟုတ်ဘူးနာရဲ့အကျိုးရှိတဲ့ဟာတွေလည်းမဟုတ်ဘူးလို့ဆိုပြီးကြတာကတဏှာတွေလည်းခွာပြစ်နိုင်လိမ့်မယ်မာနတွေလည်းခွာပြစ်နိုင်လိမ့်မယ်ဒိဋ္ဌိတွေလည်းခွာပြစ်နိုင်လိမ့်မယ်အဲဒီလိုတဏှာတွေမာနတွေဒိဋ္ဌိတွေကိုခွာပြစ်နိုင်မှကိုယ်ကလည်းပဲတကယ်ကိုလွတ်မြောက်တဲ့သူဖြစ်လိမ့်မယ်လို့ဘယ်လိုပြောရမှာပေါ့ဗျာနော်အဲ့တော့ဒီအတ္တကိုဒီပြခြားခြားကလေးအဲရှုနိုင်မြင်နိုင်မှအဲဒီခုနကလွတ်မြောက်တဲ့သူကလည်းဖြစ်မှာပေါ့ဗျာနော်အဲ့လိုဖြစ်ဖို့အတွက်ဒါအထောက်အကူပြုပါစေလို့ဒါဒီတရားလေးကိုပြောလိုက်ပါရစေနော်ဒါလေးပဲဝတ်တာနိုင်ကြတယ်ဆိုရင်ဝတ်တာတဲ့သိမှတ်ဖြစ်နေသုံးကျင်တော့ဒါလို့ခေါ်ပေးကြပါဗျာသာသာသာ